โอเคทีเชอร์ซินิวก็ไม่ရှိပါဘူးทีเชอร์ဒါမဲ့လीအခုကိုဖုန်းနဲ့ဝင်နေတဲ့တငယ်ချင်းတွေကအခုချိန်ထိမရသေးလို့ဆိုပြီးပြောနေတော့အဲ့တခုများမှားနေရလားလို့လှမ်းမိခိုင်းလို့ပါทีเชอร์โอเคပါကျွန်တော်ไลฟ์ဝင်နေပါလို့ကျွန်တော်ဒီကစက်နှိပ်တာမရသေးလို့အခုပေါ်လာလိမ့်မယ်เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဟုတ်ทีเชอร์ဟုတ်ပါလေဟိုဟာမေကွန်းလည်းမရှိဘူးเนาะချက်ဟုတ်ကဲ့မရှိပါဘူးဟုတ်ကဲ့ပါရှင်ပုံကပေါ်ပါပြီရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့ဒါဆိုရင်ဆက်သွားမယ်เนาะဒီလည်းကျမတို့ဆွေးနွေးစရာမရှိဘူးပြန်လည်ဆွေးနွေးစရာရှင်ဟုတ်ကဲ့ချက်ကြီးရှင်ဟုတ်ကဲ့အခုကဘယ်လိုဖြစ်သွားလဲဆိုတော့ live event ကအဲ့ start ဆိုတဲ့ button ကမနှိပ်လိုက်ရဘူးဖြစ်သွားတယ်ဒီချက်အဲ့ဒါနဲ့သူတို့အခုဒီဘက်က participant ဆရာပေါ့နော်အခုဒီအပေါက်ဒီကနေပဲမြင်ရမှာဖြစ်သွားတယ်ဒီချက်ဟုတ်လားအစနေပြန်ပြောပြရမလားချက်ရတယ်ဟုတ်ဟုတ်ဒီချက်အဆင်ပြေပေါ့နော်နည်းနည်းလေးchess speaker လေးပိတ်နေတယ်လို့ပဲဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်တိချက်နင်းလဲမြုပ်သွားပြီဘသူမြုပ်လိုက်တာလဲမသိဘူးတယောက်ယောက်မြုပ်လိုက်တယ်အော်တိချက်နင်းမိုက်ခရိုဖုန်းလေးပြန်ဖွင့်လို့ရပါတယ်တိချက်ဟုတ်ဟုတ်ကဲ့အော်ရပါပြီဟုတ်မြုပ်သွားလဲမသိဟုတ်ဟုတ်တယ်တယ်ဒီမှာဆိုအစနေပြန်သွားလိုက်မယ်နော်ချက်ဟုတ်ကဲ့ဟုတ်ကဲ့ပါတီချေဟုတ်အစကနေပြန်သွားလိုက်ပါမယ်နားထောင်ခုနနားထောင်လိုက်ရတဲ့သူတွေကတော့အဲရှေ့ဟုတ်အဲ့ဒါဆိုလို့ရှိရင်ဒီမှာအစနေပြန်ပြောပါမယ်နော်ခုနတီချေတွေတချို့တီချေတွေမမြင်လိုက်ရဘူးဆိုတော့မကြလိုက်ရဘူးဆိုတော့ကျမတို့အစနေပြန်စပါမယ်။အာဒီနေ့ကကျမတို့ဒီ introducing spoken language to young children ရဲ့ second day ပါဒုတိယနေ့ပါ။အာကျမတို့ဒီ course ကကျမရဲ့ lesson က3ရက်ပဲရှိပါတယ်။ဆိုတော့နောက်ထပ်တစ်ချိန်ပဲကျန်တာပေါ့နော်။အာနောက်ဆုံးတစ်ချိန်မှာတော့ကျမတို့ဒီအတန်းထဲမှာတကယ်သုံးလို့ရတဲ့ project နော်3လေးခုလောက်နမူနာကျမတို့အတူတူလုပ်ကြမယ်ပေါ့။ဒီနေ့ကတော့ကျမတို့ဒီဒီနေ့ပြောမယ့်ခေါင်းစဉ်ကဘာလဲဆိုတော့ကျမတို့ဒီကလေးတွေကိုပြောချင်တဲ့ဟိုကျမပြောချင်တဲ့ shootout ကပေါ့နော်ဒီကလေးတွေကိုကျမတို့ဒီ spoken language သင်တဲ့နေရာမှာပေါ့နော်ဒီ speaking ကိုသင်တဲ့နေရာမှာ english speaking ကိုသင်တဲ့နေရာမှာကျမတို့ project တွေပေးလို့ရှိတယ် activity တွေပေးလို့ရှိတယ်ပေါ့နော်ဆိုတော့အဲ့လို project တွေ activity တွေပေးတဲ့အခါမှာteacher တွေဘက်ကနေပြီးတော့ထည့်သွင်းစဉ်းစားဖို့သင်တဲ့အချက်ကလေးတွေကို share လုပ်ချင်တာဖြစ်ပါတယ်အဲ့တော့ကျမတို့ပထမဆုံးဒီမှာ speaking activity တွေပေးပြီးဆိုလို့ရှိရင်ဒီမှာကျမတို့ project လေးတွေပေးလေးရှိတယ်ပေါ့နော် project ဖြစ်ဖြစ် activity ဖြစ်ဖြစ်ပေါ့လေဆိုတော့ဒါမျိုးလေးတွေပေးလေးရှိပါတယ်အဲ့တော့အဲ့လိုပေးတဲ့အခါမှာပထမဆုံးteacher တွေအနေနဲ့စဉ်းစားသင့်တဲ့အချက်ကကိုပေးလိုက်တဲ့ activity ပေါ့နော်သူတို့ဒီ spoken speaking practice အတွက်ဒီစကားပြောကျင့်ဖို့အတွက်ပေးလိုက်တဲ့ activity ကဒီကျမခုပြောတဲ့ activity ကလေဟိုကသင်ခန်းစာထဲမှာပါပြီးသားတခါတည်းလှုပ်ထားပြီးသား activity ကိုဆိုလိုတာမဟုတ်ဘူးเนาะဟိုထပ်ပြီးတော့မှ teacher အနေနဲ့ကလေးတွေကိုထပ်ပြီးတော့မှ polish လုပ်ဖို့အတွက်เนาะထပ်ပြီးတော့နောက်ကနေပြီးတော့ဆက်လက်လေ့ကျင့်ဖို့အတွက်အတန်းထဲမှာကိုယ့်ရဲ့ဟိုဟာကိုထပ်ပြီးတော့မှ practice လုပ်ဖို့ပေးတဲ့ activity တွေကိုဆိုလိုတာဖြစ်ပါတယ်ရှင်အဲ့တော့ကိုပေးလိုက်တဲ့ activity ကတဲ့เนาะပထမဆုံးတစ်ချက်ကျွန်တော်စဉ်းစားတင်တာက holistic ဖြစ်တဲ့ ਨੇ တဲ့holistic ဆိုတဲ့အတိတ်ပဲကဘာလဲဆိုတော့သူကအကုန်လုံးပါဝင်တာပေါ့နော် holistic view လို့ပြောလိုက်လို့ရှိရင်အကုန်လုံးကိုခြုံငုံသုံးသပ်တာကိုကျမတို့ holistic view လို့ခေါ်တယ်အဲ့တော့ holistic activities လို့ပြောလိုက်လို့ရှိရင်ကျမတို့ရဲ့ activity ကကလေးဥမာကျွမ်းကျင်ပြီးသားကလေးတွေကိုပဲဦးတည်တာမဟုတ်ပဲနဲ့နော်အရင်ပြောတတ်ပြီးသားကလေးရောတိတ်မပြောတတ်တဲ့ကလေးရောလုံးဝမပြောတတ်တဲ့ကလေးအတွက်ကောအကုန်လုံးအတွက်မျှကြေပါတဲ့ activity မျိုးပေါ့เนาะနောက်တစ်ခုကကြတော့ဒီကလေးတွေရဲ့ဒီဟိုပါပေါ့ကျမတို့ဒီဟိုမှာဆိုလို့ရှိရင် multiple intelligence ဆိုရင် teacher တွေဆရာတွေအားလုံးသိကြမယ်လို့ထင်ပါတယ်ဆိုတော့ကလေးတွေမှာလည်းဒီညံ့ရီအမျိုးမျိုးရှိကြတာပေါ့เนาะတချို့ကြတော့လည်း
ဟိုခုံပေါက်ကစားခြင်းနဲ့တချို့ကြတော့လဲထိုင်ပြီးတော့ပုံဆွဲခြင်းနဲ့တချို့ကြတော့လဲစာရေးခြင်းနဲ့တချို့ကြတော့လဲပြောတာလေးဟိုပဲထိုင်နားထောင်ခြင်းနဲ့စသဖြင့်ပေါ့ဆိုတော့သူတို့မှလည်းသူတို့ရဲ့အားသာတဲ့ဒီဟိုဟာတွေရှိတယ်ပေါ့နော်ညံရည်တွေရှိတယ်ဆိုတဲ့အခါကျတော့ကိုပေးလိုက်တဲ့ activity ကကလေးအလုံးကိုလည်းခြုံငုံပြီးတော့ပါဝင်လို့ရတဲ့ activity မျိုးလဲဖြစ်ရမယ်ပေါ့နော်နောက်တစ်ခုကကျတော့ကလေးတွေရဲ့ဒီ emotional ပေါ့သူတို့ရဲ့လောလောဆယ်မှာရှိနေတဲ့စိတ်အနေထားတွေဒါတွေအလုံးကိုခြုံငုံသုံးသပ်ပြီးတော့ကျမတို့ပေးလိုက်တဲ့ activity သည်the most effective ပေါ့เนาะအထူးရောက်ဆုံးဖြစ်အောင်လို့ကျမတို့ activity ပေးတဲ့နေရာမှာဒါအကုန်လုံးပါဝင်အောင်ခုနပြောတဲ့အချက်တွေအားလုံးပါဝင်အောင်စဉ်းစားပြီးတော့ပေးတဲ့နေလို့သူကဆိုပါတယ်ရှင်ဆိုတော့ဒါပထမဆုံးကျမတို့စဉ်းစားတဲ့အချက်ပေါ့เนาะဟုတ်ဒီအထူးပြန်ဆွေးနွေးခြင်းတဲ့ teacher ရှိပါလား comment ပေးခြင်းတဲ့ teacher ရှိပါလားမေးခြင်းတဲ့ teacher ရှိပါလားရှင်မရှိပါဘူးတကယ်။ဟုတ်ကဲ့အဲ့ဒါဆိုရင်နောက်ထပ် slide တစ်ခုကိုဆက်သွားပါမယ်ဒုတိယတစ်ချက်ပေါ့နော်။အဲ့တော့ကျွန်တော်တို့အဲ့လို activity တွေပေးပြီးဆိုလို့ရှိရင်ခုနကအကုန်လုံးပါဝင်တဲ့ activity မျိုးစဉ်းစားပြီးဆိုတဲ့နေရာမှာကျွန်တော်တို့ဒီအချက်တွေကိုလည်းထည့်သွင်းစဉ်းစားရပါမယ်။အဲ့ဒါဘာလဲဆိုတော့ကိုပေးလိုက်တဲ့ activity နော်ဒီလေ့ကျင့်ခန်းလေးကဒီ practice လေးကသူတို့အတွက်အကျိပဲရှိရဲ့လားနော် meaningful ဖြစ်ရဲ့လား။ဒါပထမတစ်ချက်ပေါ့နောက်တစ်ချက်ကသူတို့အတွက် motivating သူတို့အတွက်စိတ်အားထက်သန်မှုကိုဖြစ်စေရဲ့လားပြောချင်စိတ်ကိုပေါက်ရဲ့လားနော်လွယ်လွယ်ပြောရရင်တော့သူတို့ဒါလေးမြင်လိုက်တာနဲ့လိုက်လှုပ်ချင်စိတ်ဖြစ်ရဲ့လားလိုက်ပြောချင်စိတ်ဖြစ်ရဲ့လားသူတို့ဘာသာသူတို့ပြောချင်ဆိုချင်စိတ်ပေါက်လာရဲ့လားနော်ဒါ motivating ဖြစ်တယ်ဆိုတာဒါကိုပြောတာပါဆိုတော့အဲ့ဒီအချက်တွေကိုလည်းကျမတို့ထည့်သွင်းစဉ်းစားရပါမယ်အဲ့တော့ meaningful ဖြစ်တယ်ဆိုတာကခုနပြောသလိုပေါ့နော်ကျမတို့ကအရင် young children လို့ပြောလိုက်တဲ့အခါမှာကျမတို့9နှစ်ကနေ10နှစ်ပဲထားပါတော့9နှစ်ကနေ10နှစ်ကလေးတွေကိုကျမတို့ activity တွေပေးဖို့စဉ်းစားတဲ့အခါမှာ9နှစ်6နှစ်9နှစ်အရွယ်ကလေးကိုပေးတဲ့ activity နဲ့เนาะ7နှစ9နှစ10နှစ်ကိုပေးတဲ့ activity နဲ့ဘယ်လိုမှမတူနိုင်ဘူး9နှစ်ကလေးတည်တဲ့အတီနဲ့10နှစ်ကလေးတည်တဲ့အတီကမတူဘူးဒါကြောင့်မို့လို့ကျမတို့ activity ချင်းတူရင်တောင်မှပေါ့เนาะဒီ content ချင်းတူရင်တောင်မှပဲကျမတို့ဒီ activity ရဲ့ level ကိုကျမတို့ပြောင်းလဲရတယ်ရှင်ဆိုအဲ့ဒါကိုကျမတို့က meaningful ဖြစ်အောင်ပေးတယ်လို့ဆိုပါတယ်ဥပမာ9နှစ်အရွယ်ကလေးလေးကိုကျမတို့အရင်ပေါ့ငယ်သေးတဲ့အချိန်သူတို့မှာအရင်ငယ်သေးတဲ့ကလေးတွေမှာဘာဟိုဟာရှိလဲဆိုတော့ဟိုဟာလေမိုင်ပေါ့ငါဆိုတော့ဟိုအတ္တလေးတွေပို့ရှိတယ်ကလေးငယ်လို့ရှိရင်ဒါ my car my toy my bag ပေါ့နော်ဒါငါဟာပေါ့သူတို့ share တာကိုလည်းသူတို့ကမကြိုက်ဘူးဆိုတော့အဲ့လိုအရွယ်လေးတွေကသူတို့က abstract idea တွေလည်းနားမလည်သေးဘူးဒီ account ထဲမမြင်ရတဲ့ဟာတိတ်ပြီးတော့မှဟိုစဉ်းစားရတဲ့ဟာမျိုးတွေဆိုလို့ရှိရင်လည်းသူတို့လိုက်ပြီးတော့မှသူတို့အတွက်သူတို့ကိုသွားသုံးလို့ရှိရင်လည်းဒီ activity ကတိတ်ပြီးတော့မှမထိရောက်သေးဘူးပေါ့နော်ဆိုလို့ရှိရင်ကျမတို့9နှစ်အရွယ်ကလေးကိုဒီ language practice လုပ်စေချင်ရင်သူတို့တကယ်နေ့စဉ်ကျောင်းခန်းထဲမှာသူတို့တကယ်နေ့စဉ်အိမ်မှာတကယ်နေ့စဉ်ပတ်ဝန်းကျင်မှာကြုံတွေ့နေရတဲ့တကယ်အခြေအနေအမှန်တွေကိုသုံးပြီးတော့ပေးတဲ့ activity မျိုးဖြစ်တဲ့နေပေါ့နော်ဥပမာဈေးသွားမယ်ကိုသုံးချင်တဲ့ language ကိုဘယ် scenario ထဲမှာထည့်မလဲပေါ့နော်ဘယ်အခြေအနေထဲမှာထည့်ပြီးတော့မှသုံးရင်ကောင်းမလဲအဲ့ဒီကိုထည့်သုံးလိုက်တဲ့အခြေအနေကလည်းသူတို့နေ့စဉ်ကြုံတွေ့နေရတဲ့အခြေအနေမျိုးဖြစ်လို့ရှိရင်ပိုကောင်းတယ်ဈေးသွားတဲ့အကြောင်းဈေးသွားပြီးတော့ဈေးဝယ်ကြတဲ့အကြောင်းဆိုင်ရှင်နဲ့အပြန်အလှန်ပြောကြတာလားနော် playground မှာဆော့ကြတယ်ဆော့ကြရင်းနဲ့မှတခါတည်းဟိုဘက်တို့ဒီဘက်တို့ခုံtime ဒီလိုပြောကြတာမျိုးလားပေါ့နော်ဆိုတော့ပြောချင်တဲ့သဘောကသူတို့ ਨੇ သူတို့ရဲ့အတိနဲ့เนาะသူတို့ရဲ့အတိနဲ့သူတို့ရဲ့နေ့စဉ်ကျင်လည်နေတဲ့ပတ်ဝန်းကျင်နဲ့ကိုပေးလိုက်တဲ့ activity နဲ့ကိုက်ညီမှုရှိရင်သူတို့အတွက်အထိပ္ပယ်ရှိတဲ့ activity ဖြစ်တယ်ပေါ့နော်ဆိုတော့ဒါ meaningful motivating ကလည်းအတူတူပဲသူတို့ကတိမပဲသူတို့ကပြောချင်တာသူတို့တိပြီးသားဟာဆိုလို့ရှိရင်သူတို့ပြောချင်တယ်လှုပ်ချင်တယ်ဆိုတဲ့အခါကျတော့ဒီကောင်းစဉ်တစ်ခုက motivating ဖြစ်ရဲ့လားပြောချင်စိတ်ပေါက်လာရဲ့လားပေါ့နော်ဆိုတော့ကျမတို့ဒီ activity လေးကိုစဉ်းစားတဲ့အခါမှာဆရာမရဲ့အနေနဲ့ဒီတစ်ခု activity တစ်ခုတိစောက်တဲ့နေရာမှာဒီအချက်ကလေးတွေကိုလည်းထည့်ပြီးစဉ်းစားရပါမယ်ဒီဒုတိယအချက်ကိုရောကျမကိုပြန်လည်ဆွေးနွေးခြင်းတဲ့သူရှိပါလားရှင်ကိုတီတော့ line နိုင်ပါတယ်ဒီချက်ဟုတ်ကဲ့ပါ chat ထဲမှာမေးခွန်းရရှိပါလားချက်မရှိပါဘူးဒီချက်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဆက်သွားမယ်နော်ဆိုတော့နောက်တစ်ချက်က
နောက်တစ်ချက်ကတော့ကျမတို့အဲ့ဒီလိုမျိုးကလေးတွေနဲ့ကျမတို့ speaking activity လုပ်ကြပြီဆိုလို့ရှိရင်ကျမတို့ကနောက်ဆုံးကျရင်သူတို့ဘာတက်သွားစေချင်တယ်ဆိုတာမျိုးရှိတာပေါ့နော်ဥပမာwhat is this ဒါကိုပြောတတ်စေချင်တာလား what is this this is a book ကိုပြောကိုပြောလိုက်နောက်ဆုံးမှာသူတို့ပြောတက်သွားစေချင်တဲ့target language ရှိတာပေါ့နော်ဒါမှမဟုတ်လို့ရှိရင် I'm tall တို့ I'm short တို့ I'm fat တို့ဒီဟာကိုပြောတတ်သွားစေချင်တာလားဒါကျမတို့အဲ့ဒါကို final product လို့ခေါ်တာပေါ့နော် final product ဆိုတာနောက်ဆုံးသူတို့ဘာပြောတတ်သွားစေချင်တာလဲအဲ့တော့အဲ့ဒီ final product နောက်ဆုံးသူတို့ပြောတတ်သွားတဲ့အဲဟိုဟာကိုမရောက်ခင်မှာကျမတို့ဂျားထဲမှာခုနကပြောတဲ့သင်တာတွေသူတို့ကနေပြီးတော့ absorb လုပ်တာတွေမှတ်တာတွေဒါတွေရှိမယ်နောက်ပြီးလို့ရှိရင်ကျွန်တော်ခုနပြောတဲ့ပျော်စရာကောင်းတဲ့ activity လေးတွေနဲ့ game တွေဆော့ပြီးတော့ဒီ language ကိုမှတ်မိအောင်လုပ်တာတွေရှိမယ်ဒါတွေကိုကျွန်တော်တို့ကဂျားထဲမှာဖြတ်သန်းရတဲ့ process လို့ခေါ်တာပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်ဒီဒီ language practice လုပ်တဲ့နေရာမှာเนาะဒီ language ကိုဟိုအဆင့်ဆင့်နော် game တွေဆော့မယ်ပြောကြမယ်ဖတ်ကြမယ်ဆိုတော့ process တွေကအရေးကြီးတာလားနောက်ဆုံးသူတို့ပြောတတ်သွားတယ်ဆိုတော့ final product ကအရေးကြီးတာလားပေါ့เนาะဒီအဲ့နှစ်ခုမှာဘယ်ဟာအရေးကြီးတယ်လို့ထင်ပါလဲဒီချက်တယောက်လောက်ဆွေးနွေးပြပါရှင်final product ကအရေးကြီးတယ်လို့တော့ထင်မိပါတယ်ဒီချက်ဟုတ်ကဲ့ဟုတ်ကဲ့ပါဒီချက်ဘာကြောင့် final product ကအရေးကြီးတယ်လို့ထင်တာပါလဲဒီချက်ဟုတ်ကျွန်တော်တို့သင်ပေးတဲ့ရည်ရွယ်ချက်ကိုကကလေးရဲ့နောက်ဆုံးတက်မြောက်မှုကျွမ်းကျင်မှုကိုပဲဥတည်ထားလို့ပါဟုတ်ကဲ့ဟုတ်ကဲ့တကယ်တော့လေ final product ကအရေးကြီးပါတယ်မှန်ပါတယ်ကျွန်တော်က final ဟိုဟာ outcome ပေါ့နော်ဟိုဟာဆိုလို့ရှိရင်ဒီကျမတို့ Cambridge exam တွေမှာဆိုလို့ရှိရင် तू က outcome ဘာရချင်တာလဲကျမတို့ outcome ကိုတော့အရင်စဉ်းစားတာသူတို့ရဲ့ syllabus တွေက final outcome ကဘာလို့ချင်တာလဲဆိုတဲ့ပုံမှာနောက်ဆုံးဘာတက်သွားစီချင်တာလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှဒီဟို language lesson တွေကိုပြန်တာပေါ့နော်ဆိုတဲ့အခါကျတော့ outcome ကအရေးကြီးပါတယ်မှန်ပါတယ်ဒါပေမဲ့ကျမတို့ကအဲ့ဒီ outcome ရဖို့အတွက်ဖြတ်ကျော်လာရတဲ့အဆင့်တိုင်းအဆင့်တိုင်းကလည်း enjoyable ဖြစ်ဖို့လိုတယ်ပေါ့နော်ပျော်ရွှင်စရာကောင်းဖို့လိုတယ်အဲ့ဒါကြောင့် process ကလည်းအရေးကြီးပါတယ် final product ဒီအရေးကြီးတယ်ဒါပေမဲ့ဒီ final product ရဖို့ကျမတို့အဆင့်ဆင့်သင်ကြားသွားတဲ့လေ့လာသွားတဲ့နော် lesson တိုင်း lesson တိုင်း activity တိုင်း activity တိုင်းဟာပျော်ရွှင်စရာကောင်းဖို့လိုအပ်တယ်အတူတူကကြတော့ enjoyable ဖြစ်ဖို့လိုတယ်ပေါ့နော် fun activity ဖြစ်ဖို့လိုတယ်သူတို့တွေပျော်ရွှင်စရာကောင်းဖို့လိုတယ်အဲ့ဒီခါကျတော့ကျမတို့ဒီ final product အရေးကြီးတာမှန်တယ်ဒါပေမဲ့နောက်ဆုံး outcome ရလာဖို့အတွက်အစဉ်အဆက်ဖြစ်ရတဲ့ process လေးတွေကိုကျမတို့teacher တယောက်အနေနဲ့နော်ကိုယ့်ရဲ့ကလေးတွေကိုဒီ outcome ရအောင်သွားနေတဲ့အချိန်မှာပျော်အောင်လို့ပျော်စရာကောင်းတဲ့သင်ခန်းစာလေးဖြစ်အောင်လို့ဘယ်လိုလုပ်မလဲပေါ့နော်ဆိုဒီ process ကလည်းဒီ process ကိုပြင်ဆင်တဲ့နေရာမှာလည်းအရေးကြီးပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီချက်ဆွေးနွေးပေးတာအဲ့ဒါဆိုလို့ရှိရင်နောက်တစ်ချက်တစ်ခုသွားမယ်နော်ဒါတတိယအချက်ပါဒီအထီးကမေးချင်တဲ့သူရှိပါသေးလားရှင်ဟုတ်ကဲ့မရှိပါဘူးဒီချက်ဟုတ်ကဲ့ session ကစာထဲမှာတော့ဒီချက်ရင်းလေးရည်က process ကအရေးကြီးပါတယ်လို့ဖြေထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျော်ကလည်း process is more important လို့ဖြေထားပါတယ်ဒီချက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမှန်တော့ process ကဘယ်လိုရှိတော့ကနေအရေးကြီးတာလဲဆိုတော့ပျော်စရာကောင်းဖို့အရေးကြီးတာဒီ process တွေကိုဖြတ်ပြီးတော့မှကျမတို့ကနောက်ဆုံး final outcome ကိုရသွားတာအောင်နောက်ဆုံး final outcome ကိုရောက်သွားရင်တော့ဒါကျမတို့ achieve ဖြစ်တာပေါ့နော်ကိုပေးလိုက်ခြင်းနဲ့ target တခုရသွားတာတော့မှန်တယ်ဒါပေမဲ့ဘလို့နီးလန်းနဲ့ရသွားတာလဲပျော်စရာနီးလန်းလေးနဲ့ရသွားတယ်ဆိုရင်သူတို့တွေပို့ပြီးတော့မှဟိုပေါ့ effective learning ဖြစ်တယ်လို့ပျော်စရာကောင်းတဲ့ fun learning ပေါ့နော်အခုဒီကျမတို့ဒီနောက်ပိုင်းခေတ်စားတဲ့ဟာဆိုတော့ဒီကလေးတွေကဒီ process ကိုဖြတ်တန်းရတဲ့အခါမှာပျော်စရာကောင်းတဲ့ game တွေဆော့ရတယ်အရန်စိတ်ဝင်စားတယ်အရန်တက်တက်ကြွကြွဝင်ပြီးတော့ပြောကြတယ်ဆွေးနွေးကြတယ်ကိုသိပြီးသား language လေးကိုအတင်းထုတ်သုံးကြတယ်ဆိုတော့ဒီ process ကတကယ်တော့နော်သူတို့ရဲ့ဒီဟာသူတို့တကယ် language နဲ့တကယ်ထိတွေ့စေတဲ့အနေအထားတွေဖြစ်တဲ့အတွက်ကြောင့် process ကအရေးကြီးတယ်ဘယ်လိုနည်းအားဖြင့်အရေးကြီးလဲဆိုတော့သူတို့ခုနပြောတယ် meaningful ဖြစ်ဖို့အရေးကြီးတယ် motivating ဖြစ်ဖို့အရေးကြီးတယ်ပျော်ဖို့ကောင်းပြောဖို့ကောင်းဖို့အရေးကြီးတယ်ပေါ့နော်ဟုတ်ကဲ့မှန်ပါတယ်ရှင်ကဲအဲ့တော့ကျမတို့နောက်ထပ် slide တစ်ခုကိုနောက်ထပ်အချက်တစ်ခုကိုသွားရအောင်နောက်ထပ်အချက်တစ်ခုကတော့ခုနပြောသလိုပဲเนาะဒီမှာပေးထားတဲ့အချက်က content level ပေါ့နော် content level ဆိုတာကိုပေးလိုက်တဲ့ကိုပေးချင်တဲ့ target language เนาะသူနဲ့
အဲ့ဒီ target language ပေါ်မူတည်ပြီးတော့ကျမတို့ပေးလိုက်တဲ့အဲခေါင်းစဉ်ပေါ့လေရှင်းရှင်းပြောရရင်တော့ခေါင်းစဉ်နောက်ကိုတုံးလိုက်တဲ့အကြောင်းအရာအဲ့ဒါဟာအသက်အရွယ်ပေါ်မူတည်ပြီးတော့ကျမတို့ပြောင်းလဲတဲ့ ਨੇ ဒါခုနအရှိမပြောတော့ကလည်းပါသွားတယ်9နှစ်နော်9နှစ်အရွယ် age group ကိုပေးတဲ့ activity နဲ့10နှစ်အရွယ် age group ကိုပေးတဲ့ activity ကမတူသင့်ဘူးခေါင်းစဉ်တူနေရင်တောင်မှပဲအဲကျမတို့ဒီကြားထဲမှာသုံးတဲ့ activity ကမတူသင့်ဘူးပေါ့နော်ခုနပြောသလိုဈေးသွားတယ်ဆိုတဲ့ activity ကိုပေးတာချင်းတူရင်တောင်မှပဲအာကျမတို့9နှစ်အရွယ်ကလေးကိုပေးလို့ရှိရင်ဘလို့ activity မျိုးကိုပေးသင့်လဲ10နှစ်အရွယ်ဆိုလို့ရှိရင်တော့နည်းနည်းပို့ပြီးတော့စဉ်းစားရတဲ့ဒီ conceptual ပေါ့နော်နည်းနည်းစဉ်းစားရတဲ့ idea ပိုင်းလေးတွေပါလာတာမျိုးကိုကျမတို့ပေးလို့ရတယ်9နှစ်အရွယ်ကလေးဆိုလို့ရှိရင်တော့ဒါသူကမြင်တာကြားတာထိတွေ့ရတာအသက်ဟိုပါပေါ့အရသာဒီဟာတွေကိုအဓိကစောင်းပေးတဲ့ activity မျိုးကိုပေးတင်တယ်ပေါ့နော်ဥပမာ9နှစ်ကလေးကိုဆိုရင်ကျမတို့ကဈေးဟိုမားကတ်သွားတယ်ဆိုတဲ့ပုံစံမျိုး game ဆော့တယ်ဆိုလို့ရှိရင်အတန်းထဲမှာဈေးတန်းလိုပုံစံမျိုးပြင်ထားပြီးတော့မှcolor လေးတွေပြောတာဟုတ်လား size တွေပြောတာအရွယ်စားတွေပြောတာကြိုက်တယ်မကြိုက်ဘူးပြောတာနော်ဆိုတဲ့ activity မျိုးကိုပေးတင်တာပေါ့နော်အဲဒီ10နှစ်အရွယ်ကလေးကြတော့လေဒီ activity ကိုပဲထပ်ပေးမယ်ဒါပေမဲ့ကျမတို့သုံးတဲ့ language ပုံစံပြောင်းသွားတင်ပြီပေါ့နော်ဆိုတော့ဒီ content level ဆိုတာကကိုပြောင်းလဲရမယ်ဆိုတာအသက်အရွယ် age group ပေါ်မူတည်ပြီးပြောင်းပါလို့ဆိုလိုတာဖြစ်ပါတယ်ဒါကတော့နံပါတ်၄ချက်ဖြစ်ပါတယ်ရှင်ဆိုတော့ဒီနေရာမှာကျမတို့ပြန်မေးဆရာရှိပါလားပြန်ဆွေးနွေးဆရာရှိပါလားရှင်မရှိပါဘူးတကယ်ဟုတ်ကဲ့ပါဆနာတော့လေဟိုတကယ်တယောက်ပြောထားတာလေဟုတ်ကဲ့စိတ်ဝင်စားလို့သူကလေအဲဆန်တီချေဆန်တာလင်းကပြောထားတာ process ကပိုရေးကြီးတယ်ထင်ပါတယ်တဲ့ process မှာအဆင်ပြေအောင်မြင်ရင်တဲ့ final product ကအလိုလိုအောင်မြင်သွားပါလိမ့်မယ်တဲ့အဲဆန်တော့အဲ့လိုပြောထားတာလေတကယ်ဟုတ်ကဲ့ तू ဟုတ်ကဲ့ तू က process တွေအကုန်လုံးကမှန်ပါတယ် process တွေအကုန်လုံးက तू ကဟိုအဆင်ဟိုဟာprocess တွေအဆင့်တိုင်းကိုအောင်မြင်စွာဖြတ်ကျော်နိုင်ရင်ဒါကျမတို့ final outcome ကိုရတာပေါ့နော်အဲဒီနှစ်ခုကတကယ်တော့တစ်ချက်စီတီးခြားစီရှိနေတာမဟုတ်ဘူးတကယ်တော့သူတို့နှစ်ခုက interrelated ပေါ့ဆက်ဆက်နေတယ်ဒါပေမဲ့ခုနကပြောတဲ့ကျမပြောတဲ့ရှုထောင့်က process ဘယ်လို process နဲ့ပဲသွားနောက်ဆုံးကျတော့ဒီ outcome ကိုရတာပဲဆိုတာမျိုးဟိုဟာရှိတယ်ပေါ့နော်ဥမာ repetition နဲ့သွားမလားထက်ခါယူရင်လဲ तू ကနောက်ဆုံးတော့ဒီစကားကို तू တတ်သွားတာပဲပေါ့ဒါပေမဲ့ကျမတို့အဲ့လို repetition နဲ့သွားမဲ့အစားဘယ်လိုခုနပြောသလို fun and enjoyable เนาะ activity လေးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းလေးကပို့အရေးကြီးတာပေါ့เนาะဆိုတော့ဟုတ်ပါတယ် process တဆင့်ချင်းစီမှာကျမတို့ဒီကိုယ့်ရဲ့ activity လေးကိုကလေးတွေနဲ့ဒီသင်တဲ့သင်ခန်းစာတိုင်းဟာပျော်စရာကောင်းနေမယ်ဆိုလို့ရှိရင်ဒါခုနပြောတဲ့enjoyable process ဖြစ်တယ် final outcome ကတော့မှန်တယ် final outcome များကိုအရေးကြီးတယ်ဒါပေမဲ့ final outcome ရအောင်ကျမတို့အဆင့်ဆင့်ဖြတ်ကျော်လာတဲ့ process တိုင်းဟာfun learning ဖြစ်တဲ့ ਨੇ enjoyable learning ဖြစ်တဲ့ ਨੇ ပေါ့เนาะဆိုတော့ဒီအချက်ကလေးကိုဆိုလိုတာဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဒီချက်ဆန္ဒလေးရှင်ဟုတ်ကဲ့ဆိုတော့ဟုတ်ကဲ့ဟုတ်ပြီးတော့လေဒီမှာဟိုအတက်ရမတူတဲ့ကလေးတွေကိုတဲ့ပေါင်းတင်လို့မရနိုင်ဘူးလားတဲ့ခွဲတင်ရမှာလားဒီချက်တဲ့အော်ဒါလေတကယ်တမ်းကျတော့သူက age group လိုက်တင်တာကဟိုကျမတို့တင်စားရေးမှာထိရောက်တယ်ပေါ့เนาะဒါပေမဲ့ခုနတီချာတယောက်မေးသလိုပဲအသက်အရွယ်မတူတဲ့ကလေးတွေကိုပေါင်းတင်ရတာလဲကျမတို့ဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ဒီကိုယ့်ရဲ့ ground အခြေအနေတွေကကြတော့တကယ်မြေပြင်အခြေအနေတွေကကြတော့လေအဲနည်းနည်းပို့ပြီးတော့စိန်ခေါ်မှုတွေရှိတာပေါ့နော်ပို့များတာပေါ့အသက်အရွယ်မတူတဲ့ကလေးတွေကလည်းတန်တန်းထဲမှာရှိနေနိုင်တယ်။ဒါမှမဟုတ်အတူတူပဲကိုတူတင်ရတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့ဒီခါမျိုးကြလို့ရှိရင်ခုနကျမပြောသလိုပေါ့နော်။ကိုကဒီဟိုဒီအတန်းမှာကိုက manage လုပ်နေတယ်သူဒီအတန်းကြီးတစ်ခုလုံးကိုကစီစဉ်နေတဲ့သူစီမံနေတဲ့သူဖြစ်တဲ့အတွက်ကြောင့်ကိုကမှ different age group ပေါ့မတူတဲ့အသက်အရွယ်မတူတဲ့ကလေးတွေပါလာပြီဆိုလို့ရှိရင်သူတို့ကြားထဲကမျှခြေတစ်ခုတကယ်လို့စဉ်းစားရတော့မယ်ရှင်ဒီကလေးတွေအတွက်ဘယ် activity ဒီထားပါတော့6နှစ်ကလေးပါမယ်7နှစ်ကလေးပါမယ်ဆိုလို့ရှိရင်အဲသူတို့နှစ်ခုကြားထဲကမျှခြေတစ်ခုတကယ်လို့စဉ်းစားရတော့မယ်ဘယ်လို activity မျိုးလေးက6နှစ်ကလေးလဲပါဝင်လို့ရပြီးတော့7နှစ်ကလေးလဲပါဝင်လို့ရမလဲဆိုတော့အဲဈာအခြေအနေလေးတခုကိုကျွန်တော်စဉ်းစားရအောင်မယ်ဒါမှမဟုတ်လို့ရှင် activity ပေးတဲ့အခါမှာပေါ့နော်ခုနကကျွန်တော်ပြောတဲ့ multiple intelligences ဆိုတဲ့ဒီဉာဏ်ရည်အမျိုးမျိုးဒီဟိုဟာကိုသဘောပေါက်ထားတယ်ဆိုလို့ရှိရင်ဒီ the same activity ကိုပဲကျွန်တော်ခေါင်းစဉ်တခုကိုပဲအတူတူသင်လို့ရတယ်ဒါပေမဲ့သူတို့ကိုကျွန်တော် project လုပ်ခိုင်းလိုက်တဲ့အခါကျရင်မတူတဲ့ project တွေပေးလို့ရတယ်
9 နှစ် 6 နှစ် ကလေးက color ထိုင်ချဲ့နေတဲ့အချိန်မှာ9နှစ် 10 နှစ် ကလေးကကြတော့သူကကြတော့တခြား activity ကိုချစ်လို့ပေးလို့ရတယ် different activity ပေါ့နော်9နှစ် 6 နှစ် ကလေးက color ချဲ့မယ်ဒီ market နဲ့ပတ်သက်ပြီးတော့ထဲမှာဒီဈေးမှာတွေ့ရတဲ့အသီးအရွက်လေးတွေကိုသူကကကြီးနဲ့ညှက်ချင်ညှက်မယ်တဘောကပြီးကော်နဲ့ကတ်ချင်ကတ်မယ်နော်ဒါ9နှစ် 6 နှစ် ကလေးကိုပေးမယ် activity ဒါပေမဲ့တချို့တို့ဒီဟိုဟာဒီ8နှစ် 9နှစ်အရွယ်ကလေးကိုဆိုလို့ရှိရင်တော့တချို့တို့ဘာတွေတခြား activity တွေပေးလို့ရတယ်ဥပမာ matching လုပ်ခိုင်းတာတွေတူရာတွေစုခိုင်းတာတွေနောက်တခါသူနဲ့ပတ်သက်တဲ့ word တွေကိုချစ်လို့သွားတာတွေစသဖြင့်ပေါ့နော်ဆိုတော့ activity ပေးတဲ့နေရာမှာကြတော့each group like ခွဲပြီးတော့ကျတို့အနည်းဆုံးတော့ဇပွဲတွေကိုခွဲလိုက်လို့ရတယ် table တွေကိုခွဲလိုက်ပြီးတော့မှဒီတူရာ activity လေးတွေပေးလို့ရတယ်ဟုတ်ကျအဲ့လိုမျိုးဆိုရင်အဆင်ပြေမလားရှင်ဟုတ်ကဲ့ဒီချက်အစဉ်ပြေလောက်ပါပါဒီချက်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်အဲ့ဒီအချက်ကလေးကိုပြန်တခြားဒီချက်တွေဆွေးနွေးချင်လို့ရှိရင်လည်းဆွေးနွေးလို့ရပါတယ်အဲဒါစိတ်ဝင်စားစရာကောင်းတဲ့မေးခွန်းပါဒီချက်အဲ့ခုတော့မေးကြည့်ချင်ပါတယ်အဲ့ level မတူတဲ့ကလေးကို activity ဘယ်လိုခွဲမလဲဆိုတာဒီချက်အဲ့ဒါကြတော့ဟိုကလေးကိုကြည့်ပြီးတော့ဆုံးဖြတ်ရမှာပေါ့နော်ဟုတ်အကျန်းဖြစ်ရတော့ကျမတို့ age group နဲ့ဆုံးဖြတ်တယ်အသက်အရွယ်တူလို့ရှိရင်ညံရီကဟိုပါပေါ့ more or less the same ပေါ့နော်ဟိုညားသွားပြန်တူတာများတယ်အဲ့တော့ဒီကလေးရဲ့အသက်အရွယ်ပုံမူတည်ပြီးတော့ကျမတို့က age group ကိုဆုံးဖြတ်တာများတယ်အဲ့တော့မတူတာပါလာပြီဆိုလို့ရှိရင်လည်းခုနပြောတဲ့ဟာအသေးလေးတွေလည်းပါတယ်အလက်တွေရောအကြီးတွေရောပါတယ်ဆိုရင်သူတို့အားလုံးအတွက်အဆင်ပြေစေမဲ့ activity မျိုးကဘာဖြစ်မလဲဥပမာကျမတို့ခုနပြောတဲ့ဟိုပါပေါ့ဒီTPR ကများကောင်းမလားပေါ့เนาะ total physical response ထပြီးတော့မှအကုန်လုံးဟိုထားပါတော့ဟိုဒီ word တစ်ခုပြလိုက်ပြီးလို့ရှင်ဒီ word ကဘာဆိုလို့ရှင်ဘယ်ဘက်ကိုခုံလက်ဘယ်လိုလုပ်ဘာညာစသဖြင့်ပေါ့ဒါကလေးအားလုံးပါဝင်လို့ရတဲ့ဟာမျိုးဆိုတော့ဒီဟာနဲ့ဒီခေါင်းစဉ်နဲ့ပတ်သက်ပြီးဒီ word level မှာကျွန်တော်တို့ input ပေးနေတဲ့အချိန်မှာတော့အကုန်လုံးအတူတူလုပ်လို့ရပြီးတဲ့ခါကျရင်ကျွန်တော်တို့နောက် follow up activity တွေပေးပြီးဆိုလို့ရှင်တော့ each သူ့အသက်အုပ်စုနဲ့သူခွဲပြီးတော့မှတီးတဲ့ဟို activity လေးပြင်လာတာကပိုကောင်းတယ်ဟုတ်အဲ့ဒါမျိုးဆိုတော့ပိုထိရောက်စေတာပေါ့နော်ဒီချက်ဟုတ်အဲ့ဒါမျိုးဆိုရင်ပိုထိရောက်စေအဲ့တော့တဘောကဘာလဲဆိုတော့ preparation ပေါ့နော်ကြိုတင်ပြင်ဆင်မှုကအရေးကြီးတယ်ဒါကျွန်တော်တို့ဒီခုခဏနေနောက်ပိုင်းပြောလို့ရှိရင်လည်းအဲ့ဒီကောင်းစင်လေးပါပါမယ်သူကကြိုပင်ဖို့တော့ဟိုလိုတယ်ဟိုအထူးသဖြင့်ကိုယ့်ရဲ့ကလေးကဒီလိုအသက်အရွယ်မတူတဲ့ကလေးအုပ်စုတွေဖြစ်နေမယ်ဆိုလို့ရှိရင်တော့ဒါဆီယာမတွေအတွက်အရန်တကယ်ကြီးမားတဲ့စိန်ခေါ်မှုပဲပေါ့နော်ဆိုတော့ကိုကခုနပြောတဲ့ဟိုသင်ကန်းဆောင်သွားတယ်ဆိုတဲ့နေရာမှာသင်ကန်းဆောင်ရဲ့နောက်ဆုံးခုနပြောတဲ့ final outcome ကလည်းသွားရအောင်ပဲအဲကလေးတွေကလည်း age ကမတူဒါပေမဲ့မတူတဲ့ကလေးတွေကိုအတန်းစာဟိုဟာတူလာလားဟိုဟိုကကြတော့လေမြေပြင်ချင်းနေမှာကြတော့ဥမာကလေးကြီးနဲ့ကလေးငယ်เนี่ยအတန်းတူနေတာကိုဆိုလိုတာလားကလေးကြီးနဲ့ကလေးငယ်အတန်းတူနေတာမဟုတ်ဘူးတကယ်အဲ့အတန်းမတူတာကိုဆိုလိုချင်တာအတန်းမတူတဲ့ကလေးတွေကိုတဒန်းထဲမှာစုပြီးတင်နေရတာကိုပြောတာပေါ့အာဟုတ်ဟိုဟာပေါ့တခါလေးကြာရင်ပြောတာဖြစ်တတ်ပါတကယ်ဟိုလိုဆရာမတွေမအားတာတို့အော်ဟုတ်ကြာရင်ရှိတဲ့ဆရာပဲဒီကလေးအိုင်းဖွဲ့ပြီးတော့လှုပ်ပေးရတာကိုဆိုဟုတ်ကဲ့အမြဲတမ်းတစ်နှစ်လုံးကြာရတာမဟုတ်ဘူးဆိုအစားထိုးချိန်လောက်ပဲခဏလေးပဲဆိုလို့ရှိရင်တော့ဒါအားလုံးပါပျော်ရွှင်ရွှင်ပါလို့ရတဲ့ activity မျိုးကကောင်းပါတယ်ဟိုကိုအမြဲတမ်းကြိုင်နေရတယ်ဆိုရင်တော့ဒါအရင်ဟိုတိတ်ချကိုပြင်ဆင်ရတာပေါ့နော်ဟုတ်ကဲ့ဒီချေဆွမ်းအမြဲတဲ့ဒီချေကတော့ okay ပါတယ်ဒီချေတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်မနောက်ထပ်တစ်ချက်ကိုသွားပါမယ်နောက်တစ်ချက်ကဘာလဲဆိုတော့အဲဒီကောင်ပေါ့နော်ဒါကကျွန်မတို့ဒီ activity လုပ်တဲ့ဆိုတဲ့နေရာမှာကိုကဒီအတန်းမှာကိုက manage လုပ်တဲ့သူပေါ့နော်ဆိုတဲ့ခါကျတော့ကိုတင်လိုက်မဲ့ language ဟိုပေါ့ target language တကူဘယ်စင်းထဲမှာထည့်ပြီးတော့ပြောကြမလဲပေါ့နော်ဆိုကလေးတွေကတော့ကစားရတာပဲဟာဒီနေ့ဈေးအောင်နှိုင်းစောကြမယ်ခုံနေရွှေ့ကြမင်းကဈေးအောင်နဲ့သူတာဈေးဝယ်တဲ့သူလို့တာအသီးရွက်ရောင်းနေသူတာဝက်တာရောင်းနေသူစသဖြင့်ပေါ့ဆိုကိုက set the scene လို့တာသူတို့ကတော့ကစားရတယ်လို့ထင်နေတာဒါပေမဲ့ကိုကတော့ရည်ရွယ်ချက်ရှိတယ်ကိုကသူတို့ကိုဒီ scene တကူကိုက set လုပ်လိုက်တာအဲ့ဒါပြီးတဲ့ခါကျရင်ကိုကဒီမှာ dialogue တွေကိုကကြိုပြင်ရမယ်အဲ့ဒီမှာအဲ့ဒီ dialogue တွေဆိုတော့ပြောကြတဲ့ dialogue တွေဆိုတဲ့နေရာမှာလဲwhat's this oh it's papaya what's this it's tomato စသဖြင့်ပြောချင်တဲ့ဒီ dialogue ပေါ့နော်ကိုသူတို့ပြောစီချင်တဲ့ dialogue လေးတွေဟာလဲ
short and simple တိုးတိုးလေးဖြစ်ရမယ်ရှင်းရှင်းလင်းလင်းလေးလည်းဖြစ်ရမယ်ဟမ်အာကျမတို့ young children လို့ပြောတာပေါ့နော်ကျမတို့ young YLD ကို target ထားတာဖြစ်တဲ့အတွက်ကြောင့်ပြီးလို့ရှိရင်သူတို့ဒီကစားကြတော့မယ် project လုပ်ကြတော့မယ် activity လုပ်ကြတော့မယ်ဆိုပြီး scene တစ်ခုကို set လုပ်လိုက်ပြီးအဲ့ဒီ scene ထဲမှာကျမတို့ပြောကြမဲ့ dialogue တွေဓာတ်တွေသုံးရမယ်လို့သတ်မှတ်လိုက်ပြီးဆိုလို့ရှိရင်အဲ့ဒီကိုသူတို့ပြောစီခြင်းနဲ့သုံးစီခြင်းနဲ့စကားဟာသူတို့ကြားဖူးပြီးသားစကားဖြစ်ရမယ် language က heart เนาะသူတို့ကြားဖူးပြီးသားဖြစ်ရမယ်အခုကြတော့မှချက်ချင်းပဲဟိုနင်ကဒါပြောလိုက်เนาะတာကဒါပြောလိုက်တမီးကဒါပြောလိုက်အဲ့လိုမျိုးမဟုတ်ဘူးသူတို့ပြောသူတို့ဒီနေ့မှာသုံးစီခြင်းနဲ့ language ကသူတို့အတွက်ကြားဖူးပြီးသားဟမ်အရှိမတင်ဖူးပြီးသားဖြစ်ရမယ် acquired သူတို့အနေနဲ့လည်းဒါအောင်နားလည်ပြီးသားရပြီးသားဖြစ်ရမယ်ပြီးတော့မှကျမတို့ကဒီနောက်ဆုံးအခုဒီ project မှာကြောင့်သူတို့သုံးစီခြင်းတာเนาะ use လုပ်စီခြင်းတာဆိုတဲ့အခါကျတော့ဒီအချက်ကလေးဒီ activity လုပ်တယ်ဆိုတဲ့နေရာမှာteacher ရဲ့အနေနဲ့ကကိုလုပ်မဲ့ activity ကိုကြိုတင်ပြင်ဆင်ဘယ်စင်းထဲမှာငါထည့်ပြီးတော့သူတို့ကိုကစားမလဲเนาะဒါမှမဟုတ်လို့ရှင်ဒီလိုပဲထိုင်ပြီးတော့ပဲအတူတူဒီ playground ထဲမှာကစားရင်းနဲ့target language ကိုသွားမလားဒါမှမဟုတ်ရင်စင်းတစ်ခု set လုပ်မလားဘာ dialogue သုံးခိုင်းမလဲဘလိုလေးသုံးမလဲဒါသူတို့ကြားဖူးပြီးတာဟုတ်ရဲ့လားသူတို့ဒါကိုပြောတတ်ပြီးသားဟုတ်ရဲ့လားအတန်ထွက်တတ်ပြီးသားဟုတ်ရဲ့လားဆိုဒီအချက်ကလေးတွေကကျမတို့နောက်တစ်ဆင့်စဉ်းစားရမှာဖြစ်ပါတယ်ဒါ activity လုပ်တဲ့နေရာမှာဒါလေးကိုထည့်စဉ်းစားရပါမယ်ပေါ့နော်ဒီအချက်ကလေးကိုရောဟိုပြန်လည်ဆွေးနွေးခြင်းနဲ့ teacher ရှိပါလားမေးခြင်းတော့ရှိပါလားရှင်ဟုတ်တယ်ကြည်မေးကြည့်ချင်ပါတယ်ဟုတ်ကဲ့ပါအဲ့ဒီမှာသူတို့ဟို activity လုပ်တဲ့ချိန်မှာလေကြားဖူးပြီးသားတို့သူတို့နားလည်ပြီးသားဖြစ်ရမယ်ဆိုတော့ဟုတ်ကဲ့ဟိုတမီးကငယ်တုန်းကဟိုစလုံးလေးတွေဆက်တာမဟုတ် app ဆိုပြီး PPL app e နဲ့ဆိုရင် e နဲ့ပြန်စာအဲ့လိုမျိုးသူတို့တည်ပြီးသားဟာနဲ့ပြန်ပြီးတော့အဲ့လိုကစားခိုင်းတဲ့ဟာမျိုးအယောင်နေအဲပေါ့ဟိုစလုံးလေးတွေရွေးပြီးဆက်ခိုင်းတာမျိုးအဲ့လိုဟာမျိုးဆိုလိုချင်တာလားတီချဲဩရတယ်ဟိုတီချာပြောတဲ့ဟာဒါသူဟိုဟာ activity ရွေးချယ်မှုဖြစ်သွားတာပေါ့နော် activity ရွေးချယ်မှုဆိုတာကိုကသူတို့ထားပါတော့အဲ့ဒီ domino ကိုကစားခိုင်းမယ် domino ဆိုတာဟိုစလုံးတူတဲ့နောက်ဆုံးစလုံးလေးတွေချိတ်သွားတာအဲ့အဲ့လို domino ကစားမယ်အဲဒါကိုရဲ့ရွေးချယ်ချက်ဒါမှမဟုတ်လို့ရှိရင်တီချာက domino ကစားဖို့အတွက်အဲသုံးမဲ့စလုံးလေးတွေပေါ့အထဲမှာဒီခုနပြောတဲ့ apple တို့ဟိုလား banana တို့mango တို့စသဖြင့် fruit နဲ့ပတ်သက်တဲ့ဟာကို domino လုပ်မယ်ဆိုလို့ရှိရင်အဲဒီချာdomino ဆိုတဲ့ activity ကိုရွေးချယ်တာအခြား teacher ကကြတော့ domino ဆိုတဲ့ activity ကိုမရွေးချယ်ဘဲနဲ့အဥပမာsweet fruits တွေကိုရှာလာခဲ့ဆိုလို့ရှိရင် तू ကချိုတဲ့အသီးတွေကိုသွားရှာလာမယ်ဥပမာ mango တို့banana တို့ and then sour fruits တွေကိုသွားရှာလာခဲ့လို့ပြောလို့ရှိရင် lemon သွားရှာလာမယ်နောက်ဟိုဟာပေါ့ star fruit တို့ဘာလို့သွားရှာလာမယ်စသဖြင့်ပေါ့အဲ့တော့ခုနပြောတဲ့ကလေးတွေကိုထပြီးတော့သွားပြီးတော့မှဟိုပြေးလွှားပြီးတော့လှုပ်ခိုင်းမှလာဒါကျမတို့ kinesthetic ပေါ့နော်ဒီဟိုဘာလဲလှုပ်ရှားရတာကြိုက်တဲ့ကလေးတွေပေးတဲ့ activity ခုနတည်းပြောတဲ့ domino ကကြတော့ထိုင်ပြီးတော့မှဒီ tactile လို့ပြောတဲ့ဒီလက်ကလေးတွေနဲ့เนาะလက်ကလေးတွေသုံးပြီးလှုပ်ရတဲ့ activity ကိုကြိုက်တဲ့ကလေးတွေကိုပေးတဲ့ဟာဆိုတော့ဒါကကိုကလေးပေါ့အမျိုးအစားပေါ်မူတည်ပြီးသူဒီ domino ဆော့ရင်လည်းရတယ်ခုနပြောတဲ့run and play တွေကိုဆော့ရင်လည်းရတယ်ဒါပေမဲ့ဒီကျွန်တော်ဘယ် activity ကိုပဲရွေကျွန်တော်သုံးလိုက်တဲ့ theme က vocabulary က fruits ဖြစ်တယ်အဲ့တော့အဲ့ဒီ fruits ကသူတို့ဒီ activity ကိုမဆော့ခင်အရှိ lesson တွေမှာကြိုပြီးတော့ကြားဖူးပြီးသားအဲ့ဒီ fruit တွေအကြောင်းသိပြီးသားအတန်ထွက်တတ်ပြီးသားစာလုံးပေါင်းသိပြီးသားဖြစ်ရမယ်အဲ့ဒါကိုဆိုလိုတာကျေဟုတ်ကဲ့ teacher ဒီမှာတော့ teacher တယောက်မေးထားတာတော့ teacher Amy teacher 118ကမေးထားတာပါဟုတ်ကဲ့ဟိုစားဖူးပြီးသားမဟုတ်ပေမဲ့အစ်စ်ထည့်တင်တာမျိုးတော့လုံးလို့ရလား teacher တဲ့ရပါတယ်ရတယ်ဒါပေမဲ့ကျမတို့ကဟိုများသောအားဖြင့်ဒီ project ပေးတယ်ဆိုတာကကျမတို့ဒီဟိုတိပီးသား language ကိုပြန်ပြီး polish လုပ်တာပေါ့နော် polish လုပ်တဲ့အဲနောက်ဆုံးဟို final stage ရောက်သွားပြီပေါ့အရှိမ language တွေသင်လာပြီးတော့ဒါကိုကျွမ်းကျင်အောင်ကျင့်တဲ့အပိုင်းနော်ကျွမ်းကျင်အောင်ကျင့်တဲ့အပိုင်းဖြစ်တဲ့ခါကျတော့တိပီးသား language ကိုသုံးတာပိုကောင်းပါတယ်မသိသေးတဲ့ language ကိုထည့်ကျင်ရင်လည်းရတယ်ဒါနည်းနည်း challenging ဖြစ်တာပေါ့ challenging အဲဟိုကလေးတွေကကြိုက်တယ်ဆိုလို့ရှိရင်ဒါပြဿနာမရှိဘူးဒါပေမဲ့လုံးဝတစ်ခုလုံးလုံးဝ idea အသစ်ကြီးဆိုလို့ရှိရင်တော့ကျွန်တော်တို့ project ပေးတဲ့ရည်ရွယ်ချက်ကဒီဟိုပါလေဆက်ဆချင်းဒီ lesson เนี่ยဆက်ဆချင်းมาပေးတာမဟုတ်ဒီ lesson เนี่ยနောက်ဆုံးมาပေးတာ
activity ပေးတယ်ဆိုတာလေဒီဒီဒီအခုဒီကျွန်တော်တို့ဒီပြောတဲ့ project ပေါ့ဆိုတော့ဒီနောက်ဆုံးမှာပြီးတာဖြစ်တဲ့အကြောင်းအရှိမာကခုနကပြောတဲ့ process တွေကဖြတ်လာပြီးသားဒီ lesson ဒီစာလုံးကိုသင်နေဒါတွေသူတို့လေ့ကျင့်လာတယ်ဖတ်လာတယ်ကြားလာတယ်စသဖြင့်ပေါ့ပြီးတဲ့ခါကျတော့မှနောက်ဆုံးကျတော့ကျွန်တော်တို့ဒီ project ကိုရောက်လာပြီအဲ့တော့အဲ့ဒီအချိန်ကျတော့အဲ့ဒီအချိန်ကျမှ new word ကပါဝင်လာတာလည်းဖြစ်နိုင်တယ်ကိုဒီ scene ကို set လုပ်ရင်းနဲ့မှကိုမပေးထားတဲ့အထက်ကနေမှ vocab ပါသွားတာလည်းဖြစ်နိုင်တယ် language ပါသွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့ကျမတို့ကခုနကျတို့ lesson မှာ plan လုပ်လာကြတဲ့ဘာကို focus လုပ်မယ်ဆိုတာပါပြီးသားဖြစ်တဲ့အတွက်ကြောင့်เนาะအဲ့ဒီရဲ့ငကိုသတ်မှတ်ထားတဲ့ target language ကိုရလို့ရှိရင်အဆင်ပြေပါတယ် new words တွေပါတွေကလည်းထည့်လို့ရပါတယ်အာဒါကတော့ကျမရဲ့ individual အယူဟာအနေနဲ့ဆိုလို့ရှိရင်တော့ဒါဘာမှပြဿနာမရှိဘူးဒါပေမဲ့လုံးဝအတိတ်ကြီးတစ်ခုကိုတော့lesson တစ်ခုလုံးအစအဆုံးအစ်စ်နော်ဒီတွေကပါတဲ့ vocab ကိုလည်းမသင်ရသေးဘူး idea တွေလည်းမရှင်းပြထားရသေးဘူးအရှိမ prior activity တွေဘာမှမပေးထားရသေးတဲ့ဟာကို project လုပ်ခိုင်းတာကတော့တိတ်ပြီးတော့မှမစီရောဘူးပေါ့နော်ဒါလေးကိုပြောပြချင်တာပါဒါဒီချက်ဒီမှာဟိုဆရာတယောက်မေးထားတာတော့ဆရာကောင်းတန်းကကလေးတွေတီပီတာတွေနဲ့တဲ့စတင်ရမယ်ဆိုတော့တဲ့ new word တွေသင်ဖို့ကြတော့ရှေ့တိုးဖို့ဖြစ်နိုင်လားဒီချက်တဲ့ဟုတ် new words တွေကလေ new words တွေကအရှိမအဟိုတင်လာပြီးသားပေါ့ကျမတို့အခုဒီနေ့လုပ်တဲ့ခုနပြောသလိုပဲဒီနေ့ပြောတဲ့ဒီ activity ပေါ့နော်ဒီ project လုပ်တယ်ဆိုတာကဒီခုနကသူတို့တီပီတာlanguageနော်သူတို့ဟိုဟာဖြစ်ပြီးသားတင်ယူထားပြီးသားဟာကိုကျမတို့ကသုံးပြီးတော့မှဒီဟိုဟာလေ့ကျင့်ကြတာနော်အဲ့တော့ new word တွေသင်ချင်လို့ရှိရင်ဒါကျမတို့ lesson အစမှာတည်းဟိုဟာဒီဟိုဟာဖြစ်လို့ရပါတယ် vocabulary အသစ်ကိုသင်လို့ရတာပေါ့ဟုတ်အဲ့ဒါကိုပြောချင်တာထင်တယ်နော်ဟုတ်လားဟုတ်ကဲ့ဒီချက်ဟုတ်မှန်ထင်တယ်ဒီချက်ဟိုပြီးတော့ဒီမှာဟိုဟာဒီချက်ညခံရမေးထားပါတယ် LG ကဘာကိုဆိုလိုတာပါလဲရှင်။ LG က sorry ပါရှင်ကျမအတူကရေးထားလို့ပါ language ကိုပြောတာပါ။ language ဒီဘာသာစကားပေါ့။ကိုသင်မဲ့ဘာသာစကားနော်။ကျမတို့ English လို့သင်မယ်ဆိုရင်ဒါ English လို့ပြောတဲ့ဟိုပါပေါ့အဲဘာသာစကားမြန်မာလို့ပြောမယ်ဆိုလို့ရှိရင်လည်းမြန်မာဘာသာစကားအဲ့ဒါကိုဟိုဟိုဟာစာလုံးပေါင်းကတော့ language ပါ LANGUAGE language အဲ့ဒါကျမအတူောက်လေးရေးလိုက်မိတာ။ sorry ပါရှင်။ဒီမှာတော့ဟို making situation similar to real life to apply land material i think ဟုတ်ဟုတ်ပါတယ်အဲ real situation နဲ့တူမှအဲသူတို့အတွက်ဟိုဟာပေါ့နော်ပို့ပြီးတော့မှအဲသူတို့အတွက်ဟိုဖြစ်တာပါခဏလေးနော်ဟုတ်ကဲ့တခြားနားလေးအဲ့ဒီကဘာပြောဘယ်ရောက်တယ်အတိုင်းပါလေအရေးထုတ်လို့ပြောပြရတယ်။ဟုတ်ဒီမှာလေသူတို့အတွက် project က meaningful ဖြစ်မှာနော်သူတို့အတွက် project က meaningful ဖြစ်မှာသူတို့အတွက် meaningful ဖြစ်တယ်ဆိုတာခုနပြောသလိုပဲ real life ပေါ့သူတို့ရဲ့ real life နဲ့ဆက်စပ်မှာသူတို့အတွက်အတိတ်ပဲရှိတာ哦ဆိုတော့အဲ့ဒါဟုတ်ပါတယ်အဲ့ဒီအချက်ကမှန်ပါတယ်ရှင်။ဆိုလို့ရှိရင်အာမေးစရာမရှိတော့ရှိသေးလားကျဲဆွေးနွေးစရာရှိသေးလားမေးဖို့တော့မရှိတော့ပါဘူးတကျဲဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုဆက်သွားမယ်နော်ဟုတ်ကဲ့ပါဆိုတော့နောက်တစ်ချက်ကပါလဲဆိုတော့ဒါကတော့ homework ပေးတာပေါ့နော် homework ကတော့ကျမဒီမှာ optional လို့ရေးထားပေးပါတယ် optional ဆိုတာတဘောကတော့လုပ်ရင်လည်းရတယ်မလုပ်ရင်လည်းရတယ်ဆိုတော့ကျမတို့ကတော့ age group ပေါ်မူတည်ပြီးတော့အသက်အရွယ်ပေါ်မူတည်ပြီးတော့ homework ပေးခြင်းမပေးခြင်းဆိုတာကိုကျမတို့စဉ်းစားတယ်ပေါ့နော်နောက်တစ်ခုကကြတော့ homework ပေးလိုက်ပြီဆိုလို့ရှိရင်ဒါအိမ်ဘက်ကနေပြီးတော့ homework ပေးလိုက်ရင်ဒါမိဘဘက်ကတာဝန်ယူရတာပေါ့နော် homework ပြီးအောင်လောက်ရတာအဲအိမ်ကနေပြီးတော့မှဟိုဟာမော်နီတာလုပ်ပေးရတာကြည့်ပေးရတာစသဖြင့်ဒါမျိုးတွေရှိတယ်။အဲ့ဒီခါကျတော့ကိုယ်ကလေးတွေရဲ့အခြေအနေ background အခြေအနေတွေကိုသိတယ်ဆိုလို့ရှိရင်ဒါအိမ်ကနေပြီးတော့ကြည့်ပေးနိုင်လားမကြည့်ပေးနိုင်လား homework ပေးလဲလုပ်မလားမလုပ်ဘူးလားဆိုတဲ့ဟာတွေပေါ်မှာမူတည်ပြီးတော့မှ homework ကတော့ optional ပါ။ဒါကတော့ပေးခြင်းလဲရတယ်။မပေးခြင်းလဲရတယ်ပေါ့နော်။မပေးဘူးဆိုလို့ရှိရင်တော့အတန်းထဲမှာပဲထိအောင်ဘယ်လိုသွားမလဲဆိုတော့ဒါ teacher တွေစဉ်းစားရမှာဖြစ်ပါတယ်ရှင်။ဟုတ်အဲ့ဒါဆိုရင်တော့ဒီ homework အပိုင်းကတော့တိတ်ပြီးတော့ဟိုပြောစရာမရှိဘူးလို့ထင်ပါတယ်ကျွန်မဘက်ကတော့ဒီဟာလေးဒီ idea လေးကိုပဲပြောချင်တာပါအဲ့ဒီမှာ teacher တွေဘက်ကရောဗာများဆွေးနွေးထားတာရှိပါလဲရှင် homework အိမ်စာပေါ့နော်ဟုတ် teacher လောဆင်တော့မေးခွန်းတက်လာတာမတွေ့သေးဘူး teacher ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်နောက်တစ်ချက်ကိုဆက်သွားရအောင်အဲဒါကတော့ကျွန်တော်တို့ခုနပြောတဲ့ attend management ဆိုတာ attend ကို attend ထိန်းတဲ့ပုံစံ attend ထဲမှာစာသင်ကြားတဲ့ပုံစံနော်ဒါကိုဆိုလိုတာပါဆိုတော့အဲ့ဒီနေရာမှာအဲဒီမှာပေါ့ဒီတစ်ချက်ကလေးကကျမတို့သတိထားတဲ့အချက်တစ်ချက်ကဘာလဲဆိုတော့ကလေးတွေကငယ်လေးလေးပေါ့နော်ကလေးတွေကငယ်လေးလေးသူတို့ဟာ
share လုပ်ဖို့ညှဝေဖို့ ready မဖြစ်လေလေနော်အပေးယူလုပ်ဖို့စိတ်မဝင်စားလေလေအဲ့တော့ကလေးတွေကငယ်တယ်ဆိုလို့ရှိရင်သူတို့ကအာတိတ်ပြီးတော့မှအဲဘယ်လိုပြောရမလဲဆိုတော့သူတို့ရဲ့ idea ကိုလည်းတစ်ခါလေးကြာပြောချင်မှပြောတယ်နော်အဲဆိုတဲ့အခါကျတော့တချို့အဲကလေးတွေကလည်းခုနပြောတယ်လို့ပေါ့နော်ကျမတို့မှာကိုရီကိုသွေးရလည်းအမျိုးမျိုးရှိသေးတာပေါ့နော်ဆိုတဲ့အခါကျတော့ဒီတချို့ကလေးတွေကကျတော့ group activity ဒီအုပ်စုလိုက်လုပ်ခိုင်းပြီးဆိုအရန်ပြောအာအရန်ကိုတက်ကြွအတန်နေထွက်အဲ activity တွေ live လုပ်ဆိုတဲ့အချိန်မှာတချို့ကကျတော့အဲ့လို group ထဲသွင်းလိုက်လို့ရှင်ဘာမှမပြောတော့ဘူးဟိုဆိုတာမျိုးလည်းရှိတယ်ဒါပေမဲ့သူတို့တယောက်တည်းတယောက်တည်းချင်းစီ individual လေးတွေလောက်ခိုင်းတဲ့ခါကြလို့ရှိရင်လည်းသူတို့ကတသက်ရက်နဲ့တေချာလုပ်နိုင်တာမျိုးလေးတွေရှိရယ်ဆိုတဲ့ခါကြတော့ကျမတို့ကဒီကလေးတွေကို activity ပေးတဲ့နေရာမှာ group activity ပေးတင်တယ်လို့เนาะအတူတယောက်ချင်းအာလုပ်လို့ရတယ် individual activity လေးတွေကိုလည်းအာပေးတင်ပါတယ်မျှအောင်ပေးတင်တာပေါ့เนาะဆိုတော့အဲ့ဒီအချက်ကလေးတစ်ချက်ကိုကျမတို့ထောက်ပြခြင်းပါတယ်နောက်တစ်ခုကဒီကလေးတွေကိုနောက်ချက်ကြရင်တော့ဆက်ပြောမယ်ပေါ့เนาะဒီဟိုငကိုဟိုဗီဇကြောင့်ရှက်လို့အဲဟို group activity တွေမှာမပါဝင်တာမဟုတ်ဘဲနဲ့เนาะဟိုဒီ group activity တွေကိုဟိုပါဝင်ဖို့ရာနည်းနည်းယွန့်နေတဲ့ကလေးတွေကိုကျမတို့ဘယ်လိုနည်းအပြင်ဆွဲဆောင်မလဲဆိုတာအနောက်မှာဆက်ပြောပါမယ်အဲ့တော့ဒီမဆက်မပြောခင်ကျမတို့ဒီအချက်ကလေးကိုဆွေးနွေးစရာရှိပါလားအဲမေးစရာရှိပါလားရှင်ကျေမရှိပါဘူးဒီချက်မိခွန်းလက်တက်လာတာမတွေ့ပါဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်ဆက်သွားပါမယ်နော်အဲ့တော့ကျမတို့ကဒီမှာအခုနလိုမျိုးပေါ့တချို့တွေကကြတော့အာ group ထဲမှာပါဝင်ဖို့အတွက် ready မဖြစ်ဘူးအာနောက်ပြီးတော့ဒီအများနဲ့ပူပေါင်းဆောင်ရွက်ဖို့အားမတန်ဘူးပေါ့နော်ဆိုတော့ဒီလိုမျိုးကလေးမျိုးလေးတွေရှိတတ်ပါတယ်ကျမတို့ activity ပေးတယ်ဆိုတော့လည်းဒီခါလေးကျတော့ group activity လေးရှိတာပေါ့နော် group လိုက်လုံးမှအုပ်စုလိုက်လုံးမှအဆင်ပြေမဲ့အဲ activity မျိုးလေးရှိတာပေါ့နော်အဲ့ဒီခါမျိုးမှာဆိုရင်ကျမတို့ကကလေးတွေကိုဘယ်လိုနည်းအားဖြင့်အားပေးလို့ရလဲဆိုတော့ပထမဆုံးတစ်ချက်ကဒီမှာ documentation ကဘာလဲဆိုတော့သူတို့ဒီ language လေးတွေလိုက်ပြောလို့ရှင်အဲသူတို့ကျမတို့ကအာဟိုပါပေါ့အဲအတိအမှတ်ပြုတဲ့အချက်လေးတွေကိုကျမတို့ကသူတို့မြင်အောင်လို့နေရာမှာကတ်ထားတာမျိုးအဲ့ဒါမျိုးပြောတာပါဥပမာအတန်းထဲမှာကလေးက10ယောက်ရှိတယ်ဆိုလို့ရှိရင်အဲ20 30စသဖြင့်ပေါ့လေဟိုကျမတို့အုပ်စုလူများရင်တော့အုပ်စုခွဲလိုက်တာကောင်းတယ်ဟိုကျမတို့အတန်းတွေမှာအသင်းတွေခွဲတယ်လို့မျိုးပေါ့လူနေရင်တော့ဒါကိစ္စမရှိဘူးပေါ့10ယောက်အယောက်20ပဲဆိုတော့60တွေ80တွေဆိုလို့ရှိရင်တော့ကျမတို့အသင်းလိုက်ခွဲလိုက်တာကောင်းတယ်ပြီးလို့ရှိရင်သူတို့ရဲ့နာမည်တွေရေးထားမယ်ဒါမှမဟုတ်သူတို့ရဲ့ပုံလေးတွေကိုအဲ့ဒီမှာကတ်ထားမယ်ပေါ့နော်အဲသူတို့ရဲ့အဖွဲတွေမှာကတ်ထားမယ်ပြီးလို့ရှိရင်ပါဝင်တိုင်းပါဝင်ဆောင်ရွက်တိုင်းပါဝင်ဆောင်ရွက်တိုင်းမှာသူတို့အတွက်အဲကျမတို့ကစတစ်ကာလေးတွေပေးမယ်စတစ်ကာကဥမာငွေကြေးကုန်ကျရှိတယ်ဆိုလို့ရှိရင်ကျမတို့အလွယ်ဘာလုပ်လို့ရလဲဆိုတော့ color set ကူလေးတွေကို star ပုံလေးတွေတို့ပန်းပုံလေးတွေတို့ညှက်ထားလို့ရတယ်အဲ့တဲ့လွယ်ချင်းတော့ကျမတို့က marker နဲ့သွားပြီးတော့မှ star ပုံလေးရေးပေးလိုက်ရုံပဲဒါ documentation အဲ့တော့သူတို့ပြောလိုက်တယ်သူတို့အဲ့ဒီချက်ပြောခိုင်းတဲ့အတိုင်းသူတို့ကလိုက်ပြောလိုက်တယ်သူတို့တခါလဲကိုသုံးချင်တဲ့ target language ကိုတခါသုံးလိုက်တဲ့အဲ့ဒီမှာကိုကသွားပြီးတော့မှသူတို့အားတော်တယ် star လေးပေးတယ်ဆိုလို့ရှိရင်ဒါသူတို့အတွက်အာစိတ်အားတက်ကြွမှုဖြစ်စေတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့အာဒါပထမဆုံးတစ်ချက်နော် documentation reward ဆိုတာလဲခုနလိုပဲဒါလေးကအာဟိုစုချင်းမြင်တာစုချင်းမြင်နေဆိုတဲ့နေရာမှာကျမတို့ကလဲပစ္စည်းပေးမှစုချင်းမြင်တာမဟုတ်ဘူးနော်အဲပါဇက်ကနေပြီးတော့ထုတ်ဖို့ချီးကျူးတာလဲဒါသူတို့အတွက်ချီးမြှင့်ခြင်းပဲဆိုတော့တော်လိုက်တာအဲဒီလိုလိုက်ပြောတဲ့အတွက်ကြောင့်မို့လို့ကောင်းလိုက်တာစသဖြင့်ချီးကျူးတာလဲဒါသူတို့အတွက် reward ပဲပေါ့နော်ဆိုတော့အဲ့လိုမျိုးကိုယ့်ရဲ့တငယ်ချင်းကိုဆရာမချီးကျူးနေပြီဆိုလို့ရှင်ကျန်တဲ့ကလေးရဲ့တဘာဝကသူတို့ကလဲအာဟိုဖြစ်ခြင်းတယ်ဟင်သူတို့လည်းချီးကျူးခံခြင်းတယ်သူတို့လည်းဒီ the same activity ကိုလိုက်လုပ်တာမျိုးဖြစ်နိုင်ပါတယ်။နော် encouragement ကျမတို့ကဒီဟိုပေါ့တင် जा တယ်ဆိုတဲ့နေရာမှာကျမတို့ကအားပေးတဲ့နည်းနဲ့တင် जा တာအကောင်းဆုံးပေါ့နော်။ဆိုတော့ကျမတို့ဒီမှာသူတို့ကိုဟိုဖြစ်တယ်ဆိုလို့ရှိရင်တော်တယ်လို့ပြောတာတို့လက်ခုပ်တီးတာတို့ပြုံးပြတာတို့တော်လိုက်တာဆိုပြီးတော့မှပြောတာခုနပြောတဲ့ star လေးတွေသွားဆွဲပြတယ်အဲ့ဒါတွေအားလုံးကိုခုနက group ထဲမှာမဝင်ခြင်းနဲ့ကလေးကမြင်နေရတာပေါ့နော်သူကမြင်နေရတာဒါ visual proof လို့ခေါ်တယ်ပူပေါင်းဆောင်ရွက်ခြင်းရဲ့အဲဟိုဟာသူကမြင်နေရတယ်အဆရာတွေကချီးကျူးတာတငယ်ချင်းချင်းချင်းချီးကျူးတာမိဘတွေကချီးကျူးတာစတဲ့ဒီ encouragement တွေသူတို့မြင်နေတဲ့အခါမှာသူတို့ live လောက်ကောင်းလှုပ်လာနိုင်နေပေါ့နော်ဆိုတော့ဒါဒီအချက်ပါဒါကလေးတွေရဲ့ဒီဟိုဟာပေါ့တကယ်တော့သူတို့ရဲ့ဟိုဟာအဲစိတ်ကိုလှုံ့ဆော်ပေးတဲ့ဟာပေါ့နော်ဒီ language ကိုသုံးဖို့အတွက်ဒီလိုနည်းလမ်းတွေလည်းသုံးလို့ရပါတယ်
ဆိုတာကိုပြောတာပါအဲဒါပေမဲ့ဒီနေရာမှာအရေးကြီးတာတစ်ချက်ကဘာလဲဆိုတော့ခုနပြောတဲ့အဲပြောတဲ့သူကိုချီးကျူးတယ်ချီးကျူးလိုက်တယ် reward ပေးလိုက်တယ်ဒါပေမဲ့မပြောတဲ့သူကိုကျတော့တွေ့တယ်မလား तू ကပြောတယ်မင်းကမပြောဘူးဆိုတာမျိုးတော့ဘယ်တော့မှမပြောမိအောင်ဒါကျွန်တော်တို့အနေနဲ့ဆင်ခြင်ရမှာဖြစ်ပါတယ်ကျွန်တော်တို့က positive encouragement ပဲသွားမယ်ပေါ့နော်အကောင်းနဲ့အကောင်းမြင်ဖက်ကပဲသွားမယ်ပေါ့ဆိုတော့ဟိုကျွန်မဒါပေမဲ့တခုတော့ကျွန်မနားလည်ပါတယ်ကလေးတွေအများများတဲ့ဒါက theory ဘိုင်းနေပါကလေးတွေအများများတဲ့အခြေအနေတွေနဲ့နော်အတန်းထဲမှာအရန်ဟိုဘယ်လိုပြောရမလဲဆိုတော့ကိုယ့်အတွက်အရန်စိန်ခေါ်မှုတွေများတယ်ဆိုတော့အခြေအနေမျိုးတွေမှာဆရာဆရာမတွေကလည်းအချိန်တိုင်းတော့လည်းဟိုဘယ်လိုပြောရမလဲ positive မဖြစ်နိုင်ဘူးဆိုတာလည်းကျွန်မနားလည်ပါတယ်ဟိုအရန်လည်းခက်ခဲမယ်ဆိုတာလည်းသဘောပေါက်ပါတယ်ဒါပေမဲ့ဒီလိုလေးတွေ theory ကိုကိုကနားလည်ထားတယ်ဆိုလို့ရှိရင်တော့အနည်းနဲ့အများတော့ကိုကပြန်ပြီးတော့အတုံးချဖြစ်မှာပေါ့နော်ဟုတ်ဒီဟာလေးကိုပြန်ဆွေးနွေးမဲ့သူရှိပါလားရှင်မိကိုမေးချင်တာရှိပါလားရှင်อ๋อ teacher ဒီမှာမေးထားရဲ့ဒီပါတယ်โอเคโอเคပြောလဲပြောနိုင်တယ်သိလဲသိတယ်ဒါပေမဲ့ရှေ့ထွက်ရင်းနဲ့အရန်ရှက်ပြီးမပြောရဲမလို့ရဲတော့တဲ့ကလေးဆိုရင်ဘယ်လိုလုပ်ရမလဲဆရာမတဲ့โอเคအဲ့ဒါလေဟိုဟာပေါ့အဲတချို့ကကြတော့ဟိုဟာလေထွက်စားမရှိတဲ့အခါမှာဟိုမဖြစ်တာအဲခုနပြောတဲ့အဲသူတို့အားပေးလိုက်လို့ရှိရင်သူတို့ကထွက်တယ်တချို့ကကြတော့လုံးဝဟို introvert တမားဆိုတာရှိတယ် introvert ဆိုတာမြန်မာလိုကတော့အုံပုံလို့များပြန်မလားမသိဘူး introvert တမားတွေကကြတော့လေထွက်လို့မရှိဘူးအဲ့ဒါမျိုးကြာရင်ကျမတို့ကသူတို့ဘယ်တဲ့ထည့်ရမလဲဆိုတော့ဟိုပါပေါ့သူတို့ကကြတော့တဦးတယောက်ချင်းစီထွက်ပြီးတော့စင်ပေါ်မှာအစွမ်းပြရဲ့အစွမ်းပြတတ်တဲ့ကလေးမျိုးတွေမဟုတ်ဘူးဆိုတော့ကျမတို့လည်းအများကြီးတွေ့ဘူးတယ်အဲ့လိုကလေးတွေလေတော်လဲတော်တယ်တကယ်လဲဟိုဖြစ်တယ်ဒါပေမဲ့သူတို့က introvert ဖြစ်နေတဲ့ခါမှာသူတို့ကဘယ်တော့မှစပြီးတော့မဦးဆောင်ဘူးသူတို့ကattention ကိုထွက်မလာဘူးအဲ့တော့အဲ့ဒီမှာအတင်းထွက်ပြီးပြောခိုင်းလို့ရှိရင်လေ तू ကထွက်ပြီးတော့မှတော့မြန်မြန်ပြီးအောင်မြန်ပြောပြီးမြန်ပြန်ပြေးသွားမှာပဲပေါ့နော်ဆိုတော့ကျမတို့အဲ့လို character တွေကိုတော့အရင်ကြီးပြောင်းလဲပြစ်လို့မလွယ်ဘူးပေါ့နော်မလွယ်ဘူးပေါ့ဒါ introvert ဖြစ်နေတဲ့ကလေးဆိုရင် तू က introvert ပဲဆိုတော့နားလည်လို့ရှိရင်ကျမတို့က group activity ထဲမှာသူတို့ထက်ဟိုကနေ introvert တွေနဲ့ extrovert တွေနဲ့ရောအဲကျမတို့အဲ့လိုမျိုးလေးတွေလောက်တာပို့ပြီးတော့အဆင်ပြေပါမယ်သူတို့အတွက်ကတော့တဦးတယောက်တည်းထွက်ပြီးတော့မှအဲ့လိုမျိုးပြောနေရတာသူတို့အတွက်အမြဲတမ်းပြဿနာဖြစ်နေမှာပါပဲအတင်းကိုကအတင်းထွက်ပြောခိုင်းရင်လည်းသူတို့ကအဲ့ဒါတွန့်လိန်ထွက်လာပြီးတော့ပြောပြီးဟိုမြန်ပြီးအောင်ပြောပြီးသူတို့ကပြန်ဝင်သွားတာပဲဟုတ်ဆိုတော့ခုနပြောသလိုပေါ့နော်ဟို encourage လုပ်နိုင်ရင်တော့ကောင်းတယ်စိတ်ရှိလက်ရှိလေးနဲ့ဒါမှမဟုတ် attention မထွက်ချင်ဘူးဆိုလို့ရှိရင်လည်းကိုယ့်နေရာမှာပဲကိုယ်ရက်ပြီးပြောဒါမှမဟုတ်လည်းမတက်ကြီးရက်မနေချင်ဘူးသူတို့ကသူများတဲ့ကိုအဲ့လိုမျိုးဟိုဖြစ်တာဟုတ်introvert တမားတွေကကြိုက်ကိုမကြိုက်တာဆိုတော့ကိုယ့်နေရာလေးမှာပဲကိုထိုင်ပြီးတော့ကိုယ့်နေရာလေးမှာပဲကိုထိုင်ပြီးတော့มาပြောဆိုတော့ teacher ဘက်ကအများကြီးဘယ်လိုပြောရမလဲဆိုတော့ light ရောပေးရတာပေါ့เนาะပြောင်းလဲပေးရတာပေါ့အတန်းကိုကင်တဲ့ပုံစံလေးကနေဟုတ်အဲအတန်းရှိထွက်ပြောတာတွေပါတယ် introvert တမားတွေအတွက်အဆင်မပြေဘူးရှင်ဟုတ်ကဲ့ပါ teacher ဟုတ်ဟိုဒီမှာဆရာ anonymous ဆရာတယောက်ကတော့ပြောထားပါတယ်ဟုတ်ကဲ့ documentation ကိုတဲ့ပြန်ပြောပြပေးပါလား teacher တဲ့ဩဟုတ်ကဲ့ဟုတ်ကဲ့documentation ဆိုတာလေကျမတို့ကဒီဟိုပါပေါ့အစိုးရအကြောင်းနေမှာတော့ကျမတို့ဟိုလုံနိုင်ရင်တော့ကောင်းပါတယ်ဟိုလူများလို့ပါပြောလုံနိုင်တယ်ဆိုတဲ့နေရာမှာကျမပြောချင်တဲ့ရည်ရွယ်ချက်ကလေလူတွေများလို့ပြီးတော့ဆရာမတွေမှာလည်း duty တွေကများလို့ပါအကယ်၍လုံနိုင်မယ်ဆိုလို့ရှိရင် documentation ဆိုတာကျောင်းသားတဦးတယောက်ချင်းစီကိုနော်နည်းအကျေပို့ပြီးထပ်ရှင်းပြမယ်နော်ကျောင်းသားတဦးတယောက်ချင်းစီကိုကျမတို့ portfolio ထားတာမျိုးပေါ့နော်ကျောင်းသားတဦးကို define ထားတာပြီးတော့သူတို့လုပ်တဲ့ activity တွေproject တွေကိုကျမတို့အဲ့ဒီ file ထဲမှာတင်ထားပေးတာပြီးရင်အဲ့ဟိုမိဘနဲ့တွေ့ဆုံဆွေးနွေးတဲ့ခါကြလို့ရှင်သူတို့အဲ့ဒီဟာလေးတွေအဲ့ဒီရဲ့သူတို့လုပ်ထားတာလေးတွေကိုပြတာဒါမှမဟုတ်လို့ရှင်ကျမတို့ဟိုကိုယ့်ရဲ့ဟိုပါပေါ့ကိုယ့်ရဲ့ file ကိုကိုကြည့်လို့ရတာကြည့်ခွင့်ပေးထားတာပေါ့နော်ဆိုအဲ့လိုမျိုးဒီလို visual proof ဆိုတာသူတို့ရဲ့ကိုယ်တိုင်လုပ်ထားတဲ့ဟာလေးတွေကိုသူတို့မြင်ရတဲ့အခါမှာသူကပို့ပြီးတော့မှဟိုဖြစ်တယ်ပေါ့motivated ဖြစ်တယ်ပေါ့လေဆိုတော့ဒါကဒီ documentation device ပေါ့နောက်တစ်ခုကတော့ခုနကကျမတို့အတန်းထဲမှာ language ကို practice လုပ်နေတဲ့နေရာမှာသူတို့လိုက်ပြောစီခြင်းနဲ့ဟာ target language ကိုသူတို့ကသုံးပြီဆိုတာနဲ့ပြောပြီဆိုတာနဲ့ဥပမာ good morning လို့နှုတ်ဆက်စီခြင်းနဲ့ပြောတတ်တယ်ကလေးတွေကဒါပေမဲ့မပြောဘူးအဲ့တော့အတန်းထဲဝင်လာတာနဲ့ teacher ကနှုတ်ဆက်မှသူတို့ကမဟုတ်ဘဲနဲ့သူတို့ကအရင်စပြီးဆရာဝင်လာနဲ့ good morning လို့အရင်နှုတ်ဆက်တယ်ဆိုလို့ရှင်ဒါကိုကသူတို့ပြောစီခြင်းနဲ့ဟာသူကစပြီးပြောပြီလေအဲ့ဒါဆိုရင်ကျမတို့ကဘာလုပ်လို့ရလဲဆိုလို့ရှင်အဲခုနကကျမပြောသလိုအတန်းနေထဲမှာကို့ဟိုပါပေါ့နံပါတ်တွေတော့စီပြီးကတ်ထားလို့ရတယ်ဟုတ်တယ်မလားဥမာလူ60ရှိတယ်ဆိုလို့ရှင်လေကျမတို့အဖွဲတွေခွဲလိုက်
6ဖွဲ့လောက်ခွဲလိုက်တစ်ဖွဲ့မှာဆိုရင်10ယောက်ရှိမယ်အာ team 1 team 2ဒါမှမဟုတ်လဲ team A team B ပေါ့ဒီလိုခွဲလို့ရတယ် coloring နဲ့ခွဲလို့ရတယ်အသီးနံပါတ်နဲ့ပေးလဲရတယ်ပြီးလို့ရှိရင်သူတို့ကနာမည်ကမောင်ဘူးပေါ့နော်မောင်ဖြူမောင်နီပေါ့အာမောင်ဖြူကဒီနေ့နှုတ်ဆက်တယ်ဆိုတာနဲ့အိုးမောင်ဖြူအာ good morning လို့နှုတ်ဆက်တယ်တော်လိုက်တာ good morning လို့သူ့ကိုပြန်နှုတ်ဆက်မယ်ပြီးတော့မောင်ဖြူဆိုတဲ့နာမည်နောက်သွားပြီးတော့ starly ဆွဲထားပြီးလိုက်မယ်အော်အဲ့ဒါဆိုကျန်တဲ့ကလေးတွေကလည်းမြင်တာအိုးမောင်ဖြူက good morning လို့နှုတ်ဆက်လိုက်တာနဲ့ teacher star ပေးတယ်ပေါ့နော်ဆိုတော့ကျန်တဲ့သူတွေကလည်း star ရချင်တဲ့အခါမှာနောက်နေ့မှာအလူအရင်နှုတ်ဆက်ကြတာပေါ့ဆို documentation ဆိုတာအဲ့ဒါပါဟိုအာရလားမသိဘူးရှင်အဟုတ်ကဲ့ရမှာပါတီချေဟုတ်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုလို့ရှိရင်အာဘာပြန်လည်ဆွေးနွေးတာလေးရှိပါသေးလားချေပြန်မေးထားတာလေးရှိပါသေးလားချေမေးထားတော့ရှိပါတယ်တီချေဟိုဟာတီချေဟိုဟာ question and answer အချိန်ကျမှဝိုင်းပြီးပြန်ဖတ်ပေးလိုက်ရင်ပိုအချင်းပြင်မလားလို့တီချေဆက်ရတယ်အနောက်ကျနေမှာဆိုလို့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်သွားလိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်ကဲ့ပါချေဟုတ်အဲ့ဒီခါကျတော့ခုနကပြောတဲ့ကျမတို့ဒီ project နော်နောက်ဆုံးကျမတို့ဒီ final project တွေပေးပြီဆိုလို့ရှိရင်ဒါခုနကပြောတဲ့ဟာခုနကဟိုဟာလိုမျိုးပဲအဲသူတို့တည်ထားပြီးသားဟာကိုကျမတို့ပြန်ပြီးတော့ polish လုပ်တဲ့အပိုင်းဖြစ်တယ်အဲ့တော့ project speaking project တွေပေးပြီး activity တွေပေးပြီဆိုလို့ရှိရင်အရှိမ concept already learn ဆိုတာကအရှိမသင်ထားပြီးသားအကြောင်းအရာကိုပေးတာဟာပို့ပြီးတော့မှသင်လျော်ပါတယ်နော်အဲ့တော့နည်းဆက်သွားလိုက်မယ်နော်နောက်တစ်ခုက repetition ပေါ့ repetition ကဘာလဲဆိုတော့ကျမတို့ထပ်တလဲလဲသုံးတာအဲ့တော့ထပ်တလဲလဲသုံးတယ်ဆိုတာကကျမတို့သိထားတဲ့စာတစ်ခုကိုစာလုံးတစ်လုံးကိုဒါမှမဟုတ်စာပိုက်တစ်ပိုက်ကိုနော်10ခါရွတ်တာ15ခါရွတ်တာတံမျိုးမဟုတ်ဘူးပေါ့နော် repetition ဆိုတာအချိန်ဘယ်အချိန်မှာဖြစ်နေတာလဲဘယ်အချိန်မှာဖြစ်လို့ရလဲဆိုတာ teacher တွေကအများနဲ့ကြည့်နေရတယ်ပေါ့ဥပမာထားပါတော့good morning လို့ thank you လို့ဆိုတာတော့ဒါကတော့ဒီ repetition တွေကတော့ရှင်းတယ်အဲအတန်းနဲ့ဝင်လာ good morning လို့ပြောကြမှာပဲနေ့တိုင်းပြောတာပဲဟုတ်တယ်မလားပြီးတော့ sound ပေးလိုက်တယ်ယူလိုက်တယ်ဆိုလို့ရှင်ဒါ thank you လို့မပြောမဖြစ်ပြောကြမယ်ဆိုလို့ရှင်ဒါ repetition ဖြစ်သွားတာပေါ့ဒါပေမဲ့ကိုကအဲ့လိုမျိုး daily language မဟုတ်နေ့တိုင်းသုံးနေရတဲ့ဟာမဟုတ်ဘဲနဲ့ကိုက topic တစ်ခုကိုလေ့လာထားတယ်အဲ့ဒါကို repetition ဖြစ်အောင်ဘယ်အချိန်မှာဘယ်အချိန်လေးမှာဖြစ်သွားမှာလဲဘယ်အချိန်လေးကြာရင်အဲ့ repetition လေးကိုကြားမြတ်ထည့်လိုက်လို့ရလဲဆိုတာလေးကိုဟို teacher တွေကအမြဲတမ်းကြည့်နေတဲ့နယ်ပေါ့နော်ဆိုတော့ထားပါတော့ခုနပြောတဲ့ဈေးသွားတယ်ဆိုတော့ကျွန်တော်တို့ project ကိုလုပ်ထားတယ်ဆိုလို့ရှိရင်ဒါကဒါအသီးအရွက်ဒါကတော့mango ဒါကတော့ lemon နော်ဒါကတော့tomato ဒါကတော့ potato စသဖြင့်တင်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်ခါမှ repetition ဖြစ်နိုင်လဲနေ့လည်စာစားတဲ့အချိန်ဆိုလို့ရှိရင်တမင်းကြိုင်လေးတွေဖွင့်ပြီဆိုလို့ရှိရင် oh what's your curry oh potato here this is potato ဒါမှမဟုတ်လို့ရှိရင်လည်း oh you are eating tomato right tomato teacher ကဒီ repetition လုပ်ဖို့ကိုသူကအမြဲတမ်းအခြေအနေကိုစောင့်ကြည့်ပြီးတော့တင့်လျော်တဲ့စီလျော်တဲ့အခြေအနေကိုရောက်တိုင်းဒီ repetition ကိုသုံးတယ်နဲ့ဒီနည်းအားဖြင့်ကလေးတွေက language ကိုပို့ပြီးတော့မှရတယ်ပေါ့เนาะဆိုတော့ဒီ idea လေးတစ်ခုပါအာဒီဟာကိုအာပြန်လည်ဆွေးနွေးဖို့ရှိပါလားပြန်မေးချင်တာရှိပါသေးလားမရှိပါဘူးတီချာဟုတ်ကဲ့အဲ့ဒါဆိုဆက်သွားလိုက်မယ်เนาะပြီးတော့ question and answer ကြတော့လဲစုပေါင်းမေးလို့ရပါတယ်ဟုတ်ကဲ့အဲ့တော့ဆိုတော့နောက်တစ်ခုကတော့ဒါခုနကျမပြောတဲ့ဒီထက်သွင်းဒါအရန်အရေးကြီးတဲ့တစ်ချက်က multiple intelligence ဆိုတာကလေးတွေရဲ့ဉာဏ်ရည်ပေါ့နော်ဉာဏ်ရည်ဆိုတာကလေးတွေရဲ့ဉာဏ်ရည်ဆိုတာဟိုတော်တာမတော်တာအဲဟိုဉာဏ်ကောင်းတာဉာဏ်မကောင်းတာကိုဆိုလိုတာမဟုတ်ဘူးရှင် multiple intelligence တစ်ချက်တော်တော်များများလည်းသိမယ်လို့ထင်ပါတယ်ဆိုတော့တဘောကတချို့ကလေးတွေကခုံပေါက်နေရတာကိုအာတန်တယ်တချို့ကကြတော့လေငြိမ်ငြိမ်လေးထိုင်ပြီးတော့ပြောသမျှကိုနားထောင်နေရတာကိုကြိုက်တယ်တချို့ကကြတော့လေပုံလေးတွေနဲ့တွဲပြမှပုံမြင်တယ်တချို့ကကြတော့လေကိုယ်တိုင်ကကြီးနဲ့ညက်ကော်ရင်းနဲ့ကတ်အဲ့ဒါမျိုးကြိုက်တယ်ဆိုတဲ့အခါကျတော့ဒီကလေးတွေရဲ့ဒီဟိုပုံစံအမျိုးမျိုးမတူတဲ့အခါကျတော့ကျွန်တော်တို့ပေးလိုက်တဲ့ activity တွေကဒီကလေးတွေဒီညံ့ရီအားလုံးကိုနော်ဒီ intelligence အားလုံးကို cover ဖြစ်မဲ့အကျုံးဝင်မဲ့ activity မျိုးဖြစ်အောင်ကျွန်တော်တို့ပေးရင်ပိုကောင်းတယ်ပေါ့ခုနကကျွန်တော်တို့ fruits တွေကိုသင်နေဆိုလို့ရှိရင် color ချေတာလည်းဟုတ်တယ်ဒါထိုင်ပြီးတော့ဒါလက်ကလေးတွေလှုပ်ရှားတဲ့ကလေးတွေအတွက်ဆိုရင်ဒါအဆင်ပြေတယ်အာထားပြီးခုံပေါက်ချင်တဲ့ကလေးကြတော့ညင်ညင်ထိုင်ပြီး color ချေတာသူ့အတွက်အဆင်မပြေဘူးအဲ့ဒီခါကျတော့ဒီ fruit ဆိုတဲ့ project activity ကိုသွားနေတဲ့အချိန်မှာ color လဲချေခိုင်းမယ်အသီးလေးကိုဖွက်ထားပြီးတော့မှဒီချက် online ပြေးပြီးတော့မှလဲရှာကြမယ်ဒါမှမဟုတ်လို့ရှိရင်ဒီ fruit နဲ့ပတ်သက်တဲ့ story ကိုပြောပြမယ်အာအဲ့မှာနားထောင်ရတဲ့ကြက်ကလေးကလည်းနားထောင်မယ်စသဖြင့်ပေါ့ဆိုတော့ကိုလုပ်တဲ့ activity တွေကဒီကလေးတွေရဲ့ဒီ different intelligence เนาะဒီညာရဲ့အမျိုးမျိုးပေါ့
ဟိုမူတည်ပြီးတော့ကလေးတွေအမျိုးမျိုးဖြစ်နေမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ activity ကိုလည်းအဲ့လိုပုံစံမျိုးဆိုပေါ့နော်ပြောရမယ်ဆိုရင်တော့အထူးရောက်ဆုံးဖြစ်အောင်ကျွန်တော်တို့အဲ့လိုလေးတွေသွားသင်ပါတယ်ဒါကတော့ multiple intelligences ကိုteacher တွေအနေနဲ့သိထားသင့်တယ်ဆိုတာပါဒါကတော့လေဟို Google မှာရှာဖတ်ရင်လည်းအများကြီးရှိပါတယ်မသိသေးလို့ရှိရင်လည်းအဲ့ဒီမှာရှာဖတ်လို့ရပါတယ်ဟုတ်နောက်တစ်ချက်ကကျွန်တော်တို့ဒီမှာtranslation ပေါ့ translation ဆိုတာခုနကတော့ဟိုပါပေါ့ကျွန်တော်တို့ new vocabulary တွေသင်ပြီဆိုလို့ရှိရင်ဒါကတော့လိုအပ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ English ကဒီမှာကျွန်တော်တို့ရဲ့ second language ကိုပုံလေးနဲ့ပြလိုက်လို့ပြီးသွားတဲ့ဟာမျိုးရှိပေမဲ့ရှင်းပြရမယ်စကားလုံးမျိုးလည်းရှိတာပေါ့နော်ဆိုတဲ့အခါကျတော့ကျမတို့ဒီtranslation ကလိုလားမလိုဘူးလားဆိုတော့လိုတဲ့နေရာမှာကျမတို့သုံးသင့်ပါတယ်ကိုယ့်ရဲ့မိခင်ဘာသာစကားပေါ့ဒါပေမဲ့ကျမတို့ခုန project လုပ်တဲ့နေရာကိုသွားပြီး activity တွေကိုသွားပြီးဆိုလို့ရှိရင်တော့translation ကတော့အဲ့ဒီနေရာမှာမသုံးသင့်တော့ဘူးပေါ့နော်အဲ့ဒီနေရာမှာတော့ကျမတို့ target language ကိုသုံးတာပို့ပြီးတော့မှကောင်းပါတယ်ဟုတ်အဲ့ဒီတော့ဒါကျမရဲ့ဒီနေ့ဆွေးနွေးချက်ကလေးပါဒီအထည်မှာပြန်ပြီးတော့မှမေးချင်တာဆွေးနွေးချင်တာများရှိပါလားအဲ့တော့ပြန်ပြီးတော့မှrecap လုပ်ရမယ်ဆိုရင်ပေါ့နော်ပြန်ပြီးတော့မှ recap လုပ်တယ်ဆိုတော့ပြန်ပြီးတော့အနှစ်ပြန်ချုပ်ရမယ်ဆိုလို့ရှိရင်တော့ကျမတို့ဒီနေ့ပြောသွားတာလေးကကလေးတွေကိုဒီ speaking activity လေးတွေပေးတဲ့အခါမှာနော်lesson ကိုပြင်တဲ့အခါမှာteacher တွေဘက်ကနေထည့်သွင်းစဉ်းစားတင်တဲ့အချက်ကလေးတွေကို share လုပ်တာပါအဲ့တော့ oral project တွေပေးတော့မယ်ဆိုလို့ရှိရင်ပထမဆုံးကသူတို့အတွက်ကျမတို့ဘက်ပေါင်းစုံကနေစဉ်းစားရမယ်ပေါ့နော်ဘက်ပေါင်းစုံကစဉ်းစားတာဘာတွေလဲဆိုတော့ခုနပြောသွားတဲ့အချက်တွေပေါ့ဘာတွေလဲဆိုတော့ခုနပြောတဲ့ activity ကသူတို့အတွက်အထိပ္ပယ်ရှိတဲ့ activity ဖြစ်ရလားလိုက်ပြောခြင်းလိုက်လုပ်ခြင်းတဲ့ activity မျိုးဖြစ်ရလားပေါ့နော်ပြီးတော့ဒီကျမတို့နောက်ဆုံးသူတို့ရသွားစေခြင်းတဲ့ target language ကိုသူတို့ရသွားပြီး outcome ကိုရဖို့အတွက်ခုနဖြတ်သွားတဲ့အစဉ်စဉ် process တွေကပျော်စရာကောင်းတဲ့ process လေးတွေဖြစ်ရလားပေါ့နော်ဆိုအရာလေးတွေနောက်တစ်ခါ content level လေးကိုကလေးရဲ့အသက်အရွယ်ပေါ်မူတည်ပြီးတော့မှ adjust လုပ်တာလေးတွေเนาะပြောင်းလဲတာလေးတွေเนาะအဲ့ဒါလေးတွေနောက်တစ်ခါကြလို့ရှိရင်teacher တွေဟိုဟာဖြစ်တဲ့ dialogue တွေပြင်တဲ့ခါကြရင်လွယ်ကူတာလေးတွေရှင်းလင်းတာလေးတွေဖြစ်ပေါ်လာတာလေးတွေเนาะအဲ့ဒါလေးတွေနောက်ပြီးလို့ရှိရင်ကလေးတွေရဲ့ဒီစိတ်အနေထားเนาะနောက်သူတို့ရဲ့ဒီကိုယ်ရည်ကိုယ်သွေးနောက်သူတို့ရဲ့ဒီcharacter ပေါ့เนาะဒီကိုယ်ရည်ကိုယ်သွေးပေါ်မူတည်ပြီးတော့မတူတဲ့ရေကိုရေကိုသွေးမတူတဲ့ကလေးတွေဆိုလို့ရှိရင်ခုနပြောသလိုပေါ့နော်ဒီရှက်တဲ့ကလေးကအတန်းရှိကိုထွက်မလာတာဘယ်လိုလုပ်ရမလဲတို့ဘာလို့ဆိုတော့ဒီကိုရေကိုသွေးမတူတဲ့ကလေးလေးတွေအကြောင်းနောက်တစ်ခါကျရင်ကျမတို့သူတို့ encouragement ဘယ်လိုပေးမလဲဘယ်လိုချီးကျူးမလဲနော်ဘယ်လိုဆုချမလဲဘယ်လိုမျိုးအတန်းထဲမှာ reward တွေလုပ်လို့ရလဲဆိုတာပေါ့နော်နောက်ပြီးတဲ့ခါကျလို့ရှိရင်သူတို့ရဲ့ဒီ multiple intelligences ပေါ့ကလေးတွေရဲ့မတူတဲ့ဉာဏ်ရည်အမျိုးမျိုးအကြောင်းနော်စသဖြင့်ဒါလေးတွေကိုဒီနေ့ share သွားပါတယ်အဲ့ဒီထဲမှာကျွန်မကိုပြန်ပြီးတော့ဆွေးနွေးချင်တာဒါမှမဟုတ်ပြန်ပြီးတော့မေးချင်တာရှိရင်ပြောလို့ရပါတယ်ရှင်ဟုတ်ကဲ့ teacher မေးခွန်းလေးဖတ်ပြလိုက်ပါမယ် teacher အဆုံးအဲ့ဒီတူတဲ့ကလေးတွေကိုတဲ့ activity တွေလုပ်တဲ့အခါမှာတဲ့စိတ်ဝင်စားတဲ့ကလေးတွေကစိတ်ဝင်စားတဲ့ကလေးတွေကစိတ်ဝင်စားတဲ့ကလေးတွေကိုတဲ့ပြန်လဲဆွဲခေါ်လာအောင်သူတို့ကိုပဲပြန်ပြီးလုပ်ခိုင်းရင်ရပါသလားရှင်တဲ့ဟုတ်ရပါတယ်ဒါကျွန်တော်တို့peer ဟိုပါဗော peer pressure လို့လည်းခေါ်တာဗောနော်အချင်းချင်းအသက်အရွယ်တူတဲ့သူချင်းချင်းပြန်ပြီးဆွဲခေါ်အဲ့တော့ကျွန်တော်တို့ကအဲ့တော့အတန်းထဲမှာ activity လုပ်ပြီဆိုလို့ရှင်အတန်းထဲမှာကလေးတွေများတယ်ဗောနော်ကလေးတွေများတယ်ဆိုလို့ရှင် a group လေးတွေခွဲကြတဲ့ဟိုကကျွန်တော်တို့ကဘာနဲ့ကိုတွဲရတာလဲဆိုတော့ strong နဲ့ weakness ကိုတွဲရတယ်ဟို introvert နဲ့ extrovert နဲ့ကိုတွဲရတယ် strong နဲ့ weakness ဆိုတာဒီ language ကိုရပြီးသားကလေးနဲ့ပြောလိုက်လို့ရှိရင်ချက်ချင်းလိုက်လုပ်တဲ့ကလေးနဲ့ဟိုတိတ်မတိသေးတာဒါမှမဟုတ်ရင်ရှက်တာအဲ့လိုကလေးမျိုးနဲ့တွဲရတယ်အဲ့ဒါမှသူကအချင်းချင်းဟိုကူညီလို့ရတာပေါ့နော်ခုနပြောတဲ့ extrovert နဲ့ introvert နဲ့ကိုတွဲတယ်ဆိုလို့ရှိရင် introvert မှာ idea ရှိမယ်ဒါပေမဲ့ extrovert မှာidea ရှိချင်မှရှိမယ်ဒါပေမဲ့ introvert က तू သိတဲ့ idea လေးကို तू ဘေးကတငယ်ချင်းကို तू တိုးတိုးလေးပြောပြလိုက်မယ်အဲ့ဒါဆိုလို့ရှိရင်ဟာ extrovert တမထပြီးတော့អော်လိုက်မယ်အဲ့တော့ဘာပဲဖြစ်ဖြစ်သူတို့ group ကတော့အမှတ်ရသွားတာပဲဟိုဟာပေါ့နော်အောင်မြင်သွားတာပဲပေါ့ဆိုတဲ့အခါကျတော့ကျမတို့က group မှာလူစုလူဒီလိုမျိုးဟိုဖြစ်ကြတဲ့ကလူခွဲကြတဲ့ဟိုကကျမတို့အဲ့ဒီအချက်ကလေးကိုတတိထားပြီးတော့ခွဲတင်ပါတယ်ခုနတိကျပြောသလိုပဲပေါ့အချင်းချင်းအဲ့လိုနေရာချင်းသူတို့ကူညီလို့ရပါတယ်ရှင်ဟုတ်ကဲ့ teacher
teacher yes teacher in new curriculum students have to do project at the end of their lesson oh oh now tiao ka ro shi thwat bi ma pyo ye de kali ri ko de shi thwat bi ma pyo pyo kai mi da now ni chang chang thwat me pyo lu de sia ma now so de thwat ma pyo kai no u lu bian pyo ma de bian tet de teacher now so de sa de de sa sa gung li ri ko de jan ne chang da ri ko jama ba phat pya chi chu ya de de ai kali sa sa gung a yan tor de teacher de okay အဲ့ဒါပြောချင်တာအဲ့ဒါပေါ့နော်ဒါဆိုအင်ထရိုဗတ်သမားတွေကအဲ့လိုမျိုးသူတို့ရဲ့ character ကိုနည်းနည်းဟိုအရန်နဲ့မကြိုက်တဲ့ဟာမျိုးလောက်ခိုင်းရင်သူတို့လုံးဝမလုံနိုင်ဘူးဒါပေမဲ့သူတို့အဲ့လိုမလုံတာမသိတာမဟုတ်ဘူးမတတ်တာမဟုတ်ဘူးခုနတီချာပြောတဲ့အဲ့အတွေ့အကြုံအဲ့ဒါအကောင်းဆုံးဥပမာ okay ပါ okay တီချာဟိုနောက်တစ်ယောက်ကတော့ဒီအုံပုံးကလေးတွေအတွက်ပါတယ်ကြုံမှုပါတယ်အဲ့တူပါလာတဲ့လွယ်တဲ့မေးခွန်းမျိုးပါတယ်ပါဇက်ကနေเออจ้ะสาผัดเหมียวเลยอฉีอณีลูกเยหาล่ะไม่รู้ผิดลွယ်แท้ลาแม่เมฆูမျိုးတွေကိုတဲ့ခဏခဏထရက်ပြီးခဏခဏဖြေခိုင်းပါတယ်ဆီအမတဲ့အာဆီမပြောသလို तू ဖြေတိုင်းတဒန်းအတန်းတဒန်းလုံးကိုတဲ့ तू အတွက်လက်ခုပ်တီးပေးတာမျိုးချီးခိုင်းလိုက်ချီးကျူးခိုင်းလိုက်ရင်တဲ့နောက်ပိုင်းအဲ့ဒီကလေးအပြင်ထွက်ပြီးဖြေရဲလာပါတယ်တဲ့ဟုတ် positive encouragement ma okay ကောင်းပါတယ်ခုနကကျွန်မတို့ပြောတဲ့အဲ encouragement အားပေးတာပေါ့နော်အားပေးတာဆိုတဲ့ခါကျတော့ရှက်တဲ့ကလေးရှက်တတ်တဲ့ကလေးတွေဒါပေမဲ့သူတို့အားပေးတဲ့အဲဖေးမခေါ်ရယ်ဆိုရင်ဟုတ်ကဲ့အရန်ကောင်းတဲ့အတွေ့အကြုံပါဒီချက်ဟုတ်ကဲ့ဒီချက်ဒီမှာဟို MES teacher 1182ကတော့ဟို respiration လေးတစ်ချက်လောက်ပြန်ရှင်းပြပေးပါလားဒီချက်တဲ့ repetition ဟုတ်ကဲ့repetition อ่ะบาเลยสรเอาดิดี language ทุกคู่จมารุอ๋อโหอ่ะเลเนี่ยอถิญชาซุอุปมาไปอ่ะจมารุคลีๆดิโกโหสกาตินเนี่ยหาเนี่ยอตุรุบาเวตบอเตียอ่ะเหรอดิจมารุไงๆตรงอ่ะคลีดิโหดีปฐมาซงคลีๆสกาซะပြောได้เฉยมาจมารุอ่ะตู้ခွေးလေးဖြတ်သွားတာမြင်ခွေးခွေးလို့ပြောလိုက်တယ်ပထမတစ်ခါ तू ကတော့ကြည်လိုက်တယ် तू မသိသေးဘူးနောက်တစ်ခါထပ်တွေ့ရင်လည်းနောက်တစ်ခါထပ်ပြောတယ်ပေါ့နော်တွေ့လို့ရှင်ဒီမှာခွေးခွေးပေါ့ဒါအပြင်မှာတွေ့တာပေါ့ပြီးခဏနေ TV ထဲမှာပေါ်လိုက်မှာခွေးခွေးပေါ့ဝုတ်ဝုတ်ပေါ့နော်ဝုတ်ဝုတ်ဆိုပြီးတော့ပြတယ်ခဏနေကြရင်စောက်ထဲမှာတွေ့ပြန်ဒီမှာဝုတ်ဝုတ်ဆိုပြဆိုကလေးကမှတ်မိသွားပြီနောက်ခါကျတော့တွေ့ရင် तू က तू ဝုတ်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 နဲ့ तू ကပြောသွားတာပေါ့အဲ့လိုသဘောတရားကိုဆိုလိုတာပါ repetition ဆိုတာလေဆိုတော့ကျမတို့ကအတန်းထဲမှာတော့ lesson အနေနဲ့တော့သင်လိုက်တာပဲခုနကပြောတဲ့ fruits တွေပဲထားပါတော့ vegetable တွေပဲထားပါတော့ lesson အနေနဲ့သင်လိုက်တာပဲသင်လိုက်တာဒါ one time ပေါ့ပြီးသွားပြီပေါ့ဒါဒီလိုအတန်ထွက်မယ်အသီးတွေကိုကွာထောင်ပြခြင်းပြမယ်ရုပ်ပုံပြခြင်းပြမယ်ဒါပြီးသွားပြီဒါပေမဲ့ repetition ဆိုတာအခွင့်အရေးရတိုင်းရတိုင်းဆရာမကအဲ့ဒီအခွင့်အရေးကိုအသုံးချပြီးသူတို့ထပ်တလဲလဲသူတို့မပြောရင်တော့ကိုကနေစပြီးတော့မှ repeat လုပ်ပေးရတာကိုပြောတာဥမာသမင်းစားနေတဲ့အချိန်မှာခုနကပြောသလိုပေါ့နော်သမင်းကြိုင်ဖွင့်နေတဲ့အချိန်မှာသွားပြီးအိုးသမင်းရဲ့ဟင်းက potato ပဲโอ้ potato ก้าวไล่ตาดิเชลเล่จ่ายเด Do you like it I like it เออดีโลမျိုးလေးပေါ့ဆိုတော့ဒါကျွန်တော်ဒါ repeat လုပ်ပေးတာပေါ့เนาะဆို tomato potato chili အဲ့လိုမျိုးသူတို့စားနေတာလေးနဲ့ကိုတင်သွားပြီးသားဟာနဲ့ဘယ်နေရာမှာများလိုက်ပြီးတော့มาကျွန်တော်တို့ repeat လုပ်လို့ရမလဲเนาะ activity လုပ်ခြင်းအဖြစ်လဲဒါ repetition သွားတာမှန်တယ် now အားဖြင့်ကတော့ခုနပြောသလိုကြုံလာတဲ့အခြေအနေတိုင်းမှာဆီကမ try to repeat လုပ်တာပေါ့เนาะဆိုအဲ့ဒါကိုဆိုလိုတာပါရလာမသိဘူးရှင်ဟုတ်ကဲ့တီချယ်ရမှာပါဒီတီချယ်တယောက်ကပါပြောထား light appan ကတဲ့ခွန်နိုင်25မှာပွင့်လာပါတယ်တဲ့ဆွေးနွေးပေးစီချင်ပါတယ်တယောက်တည်းမဟုတ်ပါဘူးဘာလို့ဆွေးနွေးခိုင်းတာလဲမသိဘူးခွန်နိုင်25ဟုတ်အစပြန်သွားတာလीဟိုသူတို့ light ပြန်ကြည့်တော့ရမှာမဟုတ်ဟိုတီချယ်ပြန်စတဲ့ချိန်မှာတော့အစကနေပြန်ပြောပေးထားတာပဲဟုတ်ဟုတ်ဟုတ်ကဲ့ဘာလို့ဆွေးနွေးခိုင်းတာဟိုသူကသူအစမမီလိုက်ဘူးလို့ထင်လိုက်တာဖြစ်မယ်အမှန်တော့အဲ့ဒါအစပြန်စပြီးတာဟုတ်ကဲ့ဟုတ်အဲ့ဒါအစဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဟိုလောလောဆယ်တော့ DJ ဒီမမေးခွန်းလေးတော့မတွေ့တော့ပါဘူးဟုတ်ကဲ့ဟုတ်ကဲ့ DJ အဲဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်မရဲ့ဒီintroducing spoken language to young children ကရှေ့တစ်ပတ်ပဲကျန်ပါတယ်ရှေ့တစ်ပတ်ကျရင်တော့အတန်းထဲမှာတကယ်ကိုတုံးလို့ရမယ့် project လေးတွေပေါ့နော်တုံးခု၄ခုလောက်ပေါ့အချိန်ရတလောက်ပေါ့နော်တုံးခုရတယ်တုံးခုစာလောက်ရတယ်တုံးခုပေါ့တကယ်လက်တွေ့ဟွာလေးကျမတို့အဲ့ဒါလေးလောက်ကြပါမယ်အဲ့တော့ရှေ့တစ်ပတ်ပြီးရင်တော့ကျမတို့ဒီသင်တန်းချိန်လေးကပြီးပါပြီ
Okay, teacher. Di mana minggu ni tu kita lalu bang teacher. Okay, sure. Pada sahaja satu hari, nak bangsa sahaja saya mazhar kelimu jamu bang teacher. Kalau mula yang kelim itu asyik bi naim leh, jangan bi bau no. Oh, elah, kau nak biar eh, jemaru di kelim ye li, kau nak biar eh holistic wow, eh sulurawa tu ye social, kule kuatia me satu orang sugre, wah tua, wah biar me so ino intelligent pi bi dah bono. Ani mama. Kata orang ni ane macam orang usul orang macam ni ane, soalnya tu macam cara factor esok balik macam tu macam social, mida tu macam jatuh nasi lah, kalau macam lu sih tu macam baga PC ni le, soalnya muli esok le, bono, soalnya siapa ni ni tau, foto video macam soal ni lu yah le, ni tau soal no, lu tak marah bono, dah macam hobi soal no le, kali jalan le, oh vali, oh kali jalan le, yang supaya jelu tengkar yah le, ni tau muli soal le, dah shout deh le, bono, soalnya ว่าแต่ผมเหมือนเรียนเบียบยาราว่าแกกูว่าเราว่าอาการทรงพี่เอาเนาะว่าเสียเสียมาเรื่อยสุราอาการทรงพี่เอาลูกบีเช่นอะไรอยู่เลยแต่ไม่แม้แต่คาตาลีจาร์เราเลยลูกบีขึ้นชีมชีสุราเลยชีได้บ่เนาะสุราเลยกูเส้นสายเต็มมาเลยลูกจะมาเต็มมาเลยโอเคที่จะมาเราเจสุจะมาเลยเจอเรื่องเจ้ากูว่ามันทำติดไรบาบูเลยโอเคว่าเช่นเจ้าดีได้ Kali ni gua tinggi na, juga apa mesin. Okay, mesin. Okay, di situ mana? Okay, ba. Okay. Okay. Yang solution, no. Bisa yang masih ada tu le, no. Okay. Okay. Kalau ini di situ mana? Tanya orang le, teacher, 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 saya siapa mami yang alu, no. Good night, ba. Good night, ba. Naja, ba. Okay, mesin. Di situ mana, teacher? Okay, mesin. Teacher.